ဩစိတ်နှပြချမ်းသာစွာဖြင့်ဆရာတော်ခန္ဓာဝိင္ကိုသာသနာဝိင္ကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေဆရာတော်ဘေးရန်ကင်းပါစေစိတ်ဆင်းရဲကင်းပါစေကိုယ်စီရဲ့ကင်းပါစေကိုယ်စိတ်နဲ့ပြချမ်းသာစွာဖြင့်ဆရာတော်ခန္ဓာဝင်ကိုသာသနာဝင်ကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေဆရာတော်ဘေးရန်ကင်းပါစေစိတ်စီရဲ့ကင်းပါစေကိုယ်စီရဲ့ကင်းပါစေကိုယ်စိတ်နဲ့ပြချမ်းသာစွာဖြင့်ဆရာတော်ခန္ဓာဝင်ကိုသာသနာဝင်ကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေဆရာတော်ရာကျော်ရှိပါစေဆရာတော်တတော်ရာကျော်ရှိပါစေဆရာတော်တတော်ရာကျော်ရှိပါစေပါဒုပါဒုပါဒုဟုတ်လို့ဓမ္မမိတ်ဆွေသူတော်စင်ပေါင်းတို့ခင်ဗျာတရားချစ်ခင်သူတော်စင်ပေါင်းတို့ခင်ဗျာဆရာတော်ရှင်သူမြတ်တရားတော်မြတ်ဟောကြားစတဲ့ချင်းမြင့်တော်မှာဖြစ်သည့်အတွေ့ရောပြီသူတော်စင်အပေါင်းတို့မှာတဏ္ဍဂုံ၃ပါးနှင့်တကွ၅ပါးသောတိလတော်မြတ်တို့ကိုခံယူဆောက်တည်ကြရန်အတွေ့ဖရာအမျက်ဆုံးယရနာတရားအမျက်ဆုံးယရနာတန်ခါအမျက်ဆုံးယရနာယရနာမြတ်သုံးပါးဤဂုံကူအာယုံပြု၍ညီညာဖြပြဩဃာတဖြင့်ရှီခိုးကြောကြပါစို့ခမညာတရားတန်ခါယရဏမြတ်သုံးပါးပေါင်းကို
ตระหนักก็เวสิกะจินติเขมังวิเกณฑ์ละภาวิอิเอตัยโตพยาเตยตังฆะยรณามยตังมาปังโฆตระหนักก็เวสิกะจินติอุตตมังโมญะละภาวิอิเอตัยโตพยาเตยตังฆะยรณามยตังมาปังโฆ ตระหนักก็เวสิกะจินโฆอากมะอะจังอยู่ด้วยตะวันทุกขะวิรุฆะปองโนมังปะโมสติกิโลนายบาเมอิอินทะเดตนะจังกัมปาลีลาสิเตเนเลยอญิสวาเมเมยังมะกะเยจังละอยู่ทุกขะกิงกว่าลุณายาติ ပြာရိဝတ္တမြတ်ဆုံးယရဏတရားရိဝတ္တမြတ်ဆုံးယရဏယရဏမြတ်သုံးပါးပေါင်းတို့အတ္တတယောကျောလဆောမောယျရှေကုမူဇာဘုံမြတ်မှာကျော်ပြောကြရသောဘုဒ္ဓဝါဒတကေသပနာမဂရဝကောင်းမှုကုသကစေရဏ မိမိတို့နဲ့စွမ်းသမျှရိယာဓမ္မတရားတဘဝတ္တဝဆုစရတို့တွင်မေလူကြောင့်ပြေသောဌာနကောင်းမှုကုသကစေရဏံဇောင်းတိတဲ့ပြေသောတိလတော်မြတ်တို့ကိုကံယူဇောင်းတိကြောင့်ပြေသောတိလကောင်းမှုကုသကစေရဏံမိမိတို့ယခြင်းနေတဲ့ကဏ္ဍကဘာယုံနာတရားတို့၏အပေါ်၌ အမြဲခြင်းနှိစ္စဆင်းရဲခြင်းဒုက္ခအစုံမရခြင်းနတ္တတိဟူသောလက္ခဏာယင်သုံးပါးတည်၍ရှင်ဉ္ဇဉ်ပွားမြတ်မတရားခြင်းတိဟူသောဘာဝနာကောင်းမှုကုသကစေရဏဖျားဖျားတို့ကြောင့်မိမိတို့သည်ယနေ့မှစ၍အသက်ရှင်ခြင်းအစင်လာခြင်းချမ်းသာခြင်းချင်း ကိုယ်အကြည့်ခြင်းဉာဏ်ပညာကြည့်ခြင်းဘုံတကောအနုဝကြည့်ခြင်းမရရှိသောရာထုကုန်သိစေအဥ္စာရှင်ဝေရဏတို့သည်ရရှိခြင်းရရှိမိသောရာထုကုန်သိစေအဥ္စာရှင်ဝေရဏတို့သည်တဏိတကြတို့တည်းကြည်ပွားပါစေခြင်းဒီဟုသောကောင်းကျိုးဣဒံမင်္ဂလာပြားများတို့နှင့်ပြည့်စုံကြကုန်သည်ဖြစ်၍ အစုံမဝနောင်ကာလ၌ဘုရားလောင်းရီယာပေါင်းတော်ကောင်းတို့၏ရောစံစံမြန်ရာဖြစ်သောမချမ်းသာဘုချမ်းသာနိဗ္ဗာန်တည်းဟုသောချမ်းသာသူချမ်းသာမြတ်ကိုရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်သူတော်ကောင်းသူမြတ်လောင်းတို့ဖြစ်ကြပါစေ အာမန္တိ ဣဒရဏိနာသဟ ဣဒရဏိနာသဟ ဘိဉ္စသီလံ ဓမ္မယာစာမိ အနုကံကတဝ သီလံတိတ မေမန္တိ ဒုတိယံမိ အဟံမန္တိ ဣဒရဏိနာသဟ ဘိဉ္စသီလံ ဓမ္မယာစာမိ အနုကံကတဝ သီလံတိတ မေမန္တိ တတိယံမိ အဟံမန္တိ ဣဒရဏိနာသဟ ဘိဉ္စသီလံ ဓမ္မယာစာမိ အနုကံကတဝ သီလံတိတ မေမန္တိ ယမဟဝရမိတံဝရိတ နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တ
Dandranangesami, Damandranangesami, Dangandranangesami. Dudiyami Bhagdandranangesami, Dudiyami Damandranangesami, Dudiyami Dangandranangesami. Dudiyami Bhagdandranangesami, Dudiyami Damandranangesami, Dudiyami Dangandranangesami. Dudiyami Bhagdandranangesami, Dadiyami Damandranangesami, Dadiyami Dangandranangesami. Dadiyami Bhagandranangesami, Dadiyami Damandranangesami, Dadiyami Dangandranangesami. Dharana Gamanambri Bhavnam Bhānādi bhādā vairāmni dekha vrāntamā dīyāmi. Ādēnā dhānā vairāmni dekha vrāntamā dīyāmi. Kāmetu meśāsārā vairāmni dekha vrāntamā dīyāmi. Mudāvādā vairāmni dekha vrāntamā dīyāmi. Dūrāmērayā visabhamādā dhānā vairāmni dekha vrāntamā dīyāmi. Idam me bhaññam Ādhavakayāṁ vahāṁ hodu Ījāno dīlāṁ Naibhānata Vesayā hodu Abhamādena dhambhādita. Alamdha niyachikhenama meśvedra sembhāno ရာဘုရားဟောကြားပြတ်တော်မယ်တရားဓမ္မများကိုယုတ်သေးစွာနာယူကြည်ညိုနိုင်ကြပါပြီ။ယနေ့သာသနာတော်နေ့2562 ကောဇာတက္ကရေ1380ပြည့်နှစ်ပထမဝါဇုလဇန်9ရက်နေ့ညမန္တလေးမြို့အောင်မြေသာဇံမြို့နယ်အမရထာနီအရှိစံကောင်းရက်36ခွတ်မဟာဓမ္မယုံအတွင်စင်ရင်ချင်းပါပြုလုပ်အပ်သည်မဟာဓမ္မယုံဗုဒ္ဓဝေယဝိဇ္ဇ ตายีนายีอะเถนปุญญกาฤอายุสวนกัดเนวาฤปုံสวนล้องหลูจินสยีรันเมชะหลูรันญิน19นิดภิอถิ่งอมัตธรรมตะเวนบวยไนธรรมธานากุตุชิน 36 ขั้วมหาธรรมยุงธรรมสัจจาวิยุอะเถนอมโยตมียอกี အဖွဲ့နဲ့တကားဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင်းပပြုလုပ်အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောစုတောင်းတိုင်းသာပြည့်စေခြင်းအမည်ရသည့်တရားတော်ပြည့်တဲ့တရားတော်ရဲ့အမည်ကစုတောင်းတိုင်းသာပြည့်စေခြင်းပါဗျာခေတစ်ခေါက်လောက်ပြောကြည့်ပါဦးဗါတယ်လေ အဲ့ဒီတရားတော်ကိုယနေ့ညကြွားရောက်လာကြတဲ့အာလုံသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြသသင်ကြားပေးမှာဖြစ်ပါတယ်။
Dajang diyarogu mahojyami Yeranam yadomaru wa shikhojaya ang Lingalimya subhireka Dodurozimyaga dongausi laibiro sujaya ang Bodha gongyi Seymadi Yongjimyanu Lassomo Shikoba Ipaya Oda Goyi Seymadi Yongjimyanu Lassomo Shikoba Ipaya ชิกุบีเรนาอุเซนโนยะฮอบโยปยัตตะตินจามุโกสัตตินจาบาสุเตยารอเยอมีกะปิเตยบะเรแลสุตานะนะเตยารานะเอสุดองไนตาปิเสจินอะริเตยากองซีเยออมมาโดตุรโซนโนอาปะนะเฉลอฮอบโยปยัตตะตินจาบีมะเลลุโซยิงสุบองงาเจตินบีเม ပနချအဲ့ဒါတွေကဘာလဲပြောရင်နံပါတ်1ဆုတောင်းတဲ့ပါတယ်လေဆုတောင်းပါဗျာနောက်နံပါတ်2ကဆုတောင်း2မျိုးတဲ့ပါတယ်လေဆုတောင်း2မျိုးပါဗျာနောက်နံပါတ်3ကယမမင်းဤဆုတောင်း5မျိုးတဲ့ပါတယ်လေယမမင်းဤဆုတောင်း5မျိုးပါဗျာနောက်နံပါတ်4ကအဂိတ်တိယသိဤဆုတောင်း6မျိုး ပါတယ်လေအာမင်ပါဗျာနောက်နံပါတ်5ကဆုတောင်းပြေကြောင်တရား5ပါးတဲ့ပါတယ်လေဆုတောင်းပြေကြောင်တရား5ပါးပါဗျာအားလုံးပေါင်းရင်ဘယ်နှချက်ပါတယ်ပါဗျာအဲ့ဒီ5ချက်ကိုယနေ့ညကြွားရောက်လာကြတယ်အားလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတ်တင်ကြားပေးမှာဖြစ်ပါတယ် တို့သူတော်စင်များတရားတော်များကိုနာကြားခွင့်ရတဲ့အခိုက်အတန့်ကိုနာလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်နာရမယ်တဲ့ပါတယ်လေသိအောင်တတ်အောင်နားလည်အောင်နာရမယ်ပါဗျာ
ဒီတရားနာတဲ့အခိုက်အတန့်မှာအာယုန်လေးစိုက်ထားဖို့မလိုဘူးလားမလိုပါဘူးဗျာဒီလောကလူသားရဲ့ဘဝဆိုတာတို့တို့ရောစင်များအလုပ်တွေလည်းပဲမြားကြလိမ့်မယ်ပေါ့ကိုယ့်ရဲ့မိသားစုရေးတွေစီးပွားရေးတွေရှိဘူးလားရှိပါရဲ့ဗျာအဲလူမှုရေးတွေရှိကြလိမ့်အဲ့ဒီကိစ္စအားလုံးတို့ကိုတရားနာနေတဲ့အခိုက်အတန့်မှာအာလုံးခဏထားခဲ့ပြီးတော့ဒီချိန်လေးမှာတော့ တရားပေါ်မှာပဲအာယုန်လေးစိုက်ပြီးတော့ကုသိုလ်ရအောင်နားလည်အောင်သဘောပေါက်အောင်နားဖို့မလိုဘူးလားမလိုပါဘူးဗျာဒီတရားနာတဲ့တရားနာတဲ့ဆိုတာကစတင်နာပါပဲဘာလို့တာစတင်နာဒီဘာကိုသင်ယူတာလဲပြောရင်တော့ဘာသာရေးသင်ပေးတာပေါ့ဘာသင်ပေးတာဘာသာရေးသင်ပေးတာဗျာဒီဘာသာရေးနဲ့ပတ်သက်ပြီးတော့တို့သူတော်စင်တို့သိတဲ့သိထိုက်တာတွေမရှိဘူးလားရှိပါဗျာ အဲ့အဲ့ဒါလေးတွေကိုတရားနာတဲ့ခိုက်တံမှာသင်ပေးနေတဲ့ခိုက်တံမှာကြာကြာနာနာအာယုန်လေးစိုက်ပြီးတော့နာကြားထားမှတ်သားထားရင်တို့သူတော်စင်တို့တရားပွဲပြီးသွားတာနဲ့အဖြေလေးတစ်ခုရလိမ့်မယ်ပေါ့ဘာသာရေးဆိုတာဒီလိုလုပ်ရမယ်ဒီလိုလုပ်ရင်ဘာသာရေးလွယ်ဒီလိုလုပ်ရင်ဘာသာရေးဟာမှန်နေဆိုတဲ့အဖြေလေးတစ်ခုရဖို့လိုသလားမလိုဘူးလားလိုပါဘူး ဒီနေ့တို့သူတော်စင်တို့နာကြားကြရမယ်တရားကောင်းစီကဆုတောင်းနိုင်တာပြည့်စေခြင်းတဲ့ပါတယ်လေဆုတောင်းနိုင်တာပြည့်စေခြင်းပါဗျာအေးတို့သူတော်စင်များဆုတောင်းကြတယ်ဆုတောင်းကြတယ်ဆိုတဲ့အပိုင်းမှာဘာသာအလုံးကတော့ဆုတောင်းကြတာတွေကြီးတယ်ပဲပေါ့နော်ကဘာမှာလိုက်ပြီးတော့ကြည့်ရင်ဘယ်ဘာသာကြီးပဲကြည့်ကြည့်ဆုတောင်းကြတာတွေမရှိဘူးလားရှိပါတယ်ဗျာ ဟင်ဟိန္ဒူဘာသာကလည်းဟိန္ဒူဘာသာဝင်ဖြစ်ကြတဲ့ပုဂ္ဂိုလ်တွေကသူတို့ရဲ့နော်ကိုယ်ွယ်ရာဖြစ်တဲ့ဘုရားစီမှာဆုတောင်းကြတယ်ဦးဇင်းတို့ဗုဒ္ဓဘာသာကလည်းပဲဗုဒ္ဓဘာသာဖြစ်ကြတဲ့ဘုရားထံမှာဘာလို့ကြဆုတောင်းကြတယ်ဟင်ခရစ်ယာန်ကလည်းပဲခရစ်ယာန်အတူတူပဲပေါ့သူတို့ကိုယ်ွယ်ရာဖြစ်တဲ့ဘုရားစီမှာဘာလို့ကြဆုတောင်းကြအစ္စလာမ်ဖြစ်ကြတဲ့ပုဂ္
ne da ba da tu ye la ma tu ba khya eh ma tu lo le be a pye pyo se ya ro ma shi u po ko lak khan tha de tai ko su taung ya la hote mo la eh di niya ma do tu ro sin nu na le tabo pao tha ya ma ga jan ne ba da de ya ne buddha ba da ne kwa ha che le shi de po jan ne ba da ga ဖျားရှင်ရဲ့တကူတော်ကိုဗရာဏထားပြီးတော့ယုံကြတယ်ပြောကြည့်ပါဖျားရှင်ရဲ့တကူတော်ကိုဗရာဏထားပြီးတော့ယုံကြတယ်ဟေးကျန်တဲ့ဘာသာအကုန်လုံးကအဲ့ဒီအတိုင်းပဲဟိန္ဒူမှာကြည့်လဲအတူတူပဲခရိယန်ကြည့်လဲအတူတူပဲအစ္စလာမ်ကြည့်လဲပဲအတူတူပဲဘာကိုအဓိကထားတာလဲဖျားရှင်ရဲ့တကူအဲဖျားရှင်ရဲ့တကူတော်ကိုယုံကြည်ကြတာအေးယုံကြည်ထားပုံကိုတို့သူတော်စင်များကြည့်ရင်ဥပမာအားဖြင့်ဒီလောကဆိုရင်လည်းဖခင်ကဖန်ဆင်းပေးထားတယ်လူတွေဆိုရင်လည်းဖခင်ကဖန်ဆင်းပေးထားတယ်အကောင်းဆိုးကိုလည်းဖခင်ကဖန်ဆင်းပေးထားတယ်ဒါမျိုးတွေမရှိဘူးလားရှိပါပါအေးကိုလူချင်းတဲ့အရာလေးတွေကိုလည်းဖခင်စီမှာဆူတောင်းရင်ပြည့်တယ်လို့သူတို့လည်းပဲလက်ခံယူဆထားတာမရှိဘူးလားရှိပါပါအေးဦးဇင်းတို့ဘုရားဘာသာမှာလည်းပဲအဲ့ဒီအတိုင်းပဲပေါ့ဆူတောင်းကြတာတွေမရှိဘူးလားရှိအဲဒါပေမဲ့ဘုရားဘာသာကကြတော့ဖယားရှင်ရဲ့တကူကိုအာကူတာမဟုတ်ဘူးပေါ့ဖယားကိုကိုးကွယ်တဲ့နေရာအာကူတဲ့နေရာမှာဆရာတပါးအနေနဲ့အာကူတာပြောကြည့်ပါဆရာတပါးအနေနဲ့အာကူတာဒီဖယားရှင်ကိုတော်မြတ်ကိုဒုသူတော်စင်မြတ်ကိုးကွယ်ခြင်းသည်ဆရာတယောက်ဆရာတပါးအနေနဲ့ကိုးကွယ်တာအဲ့လိုဆိုတော့ဆရာဆိုတဲ့အခါကျတော့ဆရာထံကနီလန်ရဖို့လိုသလားမလိုဘူးလားလိုပါတယ်ခင်ဗျာအေးဆရာထံကနေပြီးတော့နီလန်ရဖို့လိုတယ်ပေါ့ဆရာဖရာရဲ့ဟောတဲ့တရားကိုတို့သူတော်စင်များကလေ့လာမယ်မှတ်သားမယ်ပြီးသွားလို့ရှိရင်ကိုယ်ကိုယ်တိုင်ကျင့်သုံးအဲ့လိုမျိုးကျင့်သုံးနေဆိုရင်အဲ့ဒီပုဂ္ဂိုလ်အတွက်အဲ့ဒီဖရာကိုကိုးကွယ်ရတာအကျိုးမများဘူးလားများတယ်အေးဦးဇင်းတို့ဘုရားဘာသာကဖရာစီမှာဆူတောင်းကြလို့ဖရာတကူနဲ့ရော့အင်းလို့ဖရာကပေးမှာဟုတ်ရဲ့လားမဟုတ်ဘူးအဲ့ဒါကိုအခြေခံနားလည်ထားဖို့လိုတယ်ပေါ့
အဲ့ဒါကိုအခြေခံနားလည်မှုမရှိရင်တို့သူတော်စင်များဖျားကိုးွယ်ကြတဲ့အပိုင်းမှာအမျိုးမျိုးအယူဆတွေဖြစ်ပြီးတော့ဒီဖျားကတကိုးကြီးတယ်ဒီဖျားကတကိုးမကြီးဘူးဒီဖျားကဆူတောင်းပြည့်ဒီဖျားကဆူတောင်းမပြည့်ဘူးဆိုရင်တို့သူတော်စင်များဖျားချင်းတောင်ရံဖြည့်ရမလို့ဖြစ်နေတယ်ဟုတ်တယ်မို့လားအဲအဲ့ဒါကြောင့်မို့လူသားတွေရဲ့လောဘတွေကိုနားလည်ကြတဲ့အတွေ့အကြောင်းကိုဖျားတွေကိုနာမည်မှဲ့ကြတဲ့အခါကျတော့လေလူတွေရဲ့လောဘအလိုကိုလိုက်ပြီးတော့မှဲ့ကြတာတွေမရှိဘူးလားရှိပါတယ်ဗျာ။အဲဥပမာဖြင့်ဦးဇင်းတို့နိုင်ငံမှာမှဲ့ထားတဲ့ဖျားတွေဆိုရင်တော်တော်များများကဆုတောင်းပြည့်ဖျားဆိုတော့တော်တော်များတာပဲနော်။ဘာပြည့်တဲ့ဖျားဆုတောင်းပြည့်ဖျားအဲဆုတောင်းပြည့်ဖျားဆိုဖျားတော်တော်များများရဲ့နာမည်တွေမှာကြည့်လိုက်ရင်ဆုတောင်းပြည့်ဖျားဒါမျိုးတွေမရှိဘူးလားရှိပါတယ်ဗျာ။အေးလူတွေကလည်းအဲ့ဒီဆိုင်ဘုတ်ကိုကြည့်ပြီးတော့စိတ်ဝင်စားကြတယ်။အာဒီဖုရားကဆူတောင်းပြည့်တယ်။ဒီဖုရားကဆူတောင်းပြည့်တယ်။ဒါမျိုးဖြစ်ကြတာလည်းမရှိဘူးလား။ရှိပါဘူး။နောက်တချို့ဖုရားကိုကြည့်ကြည့်ရင်တို့သူတော်စင်များမရှိခဏဖုရားလို့ဒါမျိုးတွေလည်းမရှိဘူးလား။ဟမ်မရှိခဏဆိုရင်လေလူကတော်တော်သဘောကျတယ်။မရှိရင်တောင်ခဏပဲဖြစ်ရမယ်ဆိုပြီးတော့အဲ့ဒီဖုရားမျိုးဆိုရင်လေလူစည်းနေတာမျိုးမတွေ့ရဘူးလား။တွေ့ရတယ်နောက်ပကံမှာကြည့်အလိုတော်ပြည့်ဖုရားဆိုမရှိဘူးလားရှိပါတယ်ဗျာအေးလူရဲ့အလိုကလည်းအလွန်လောဘကြီးတဲ့လူဆိုတဲ့အခါကျတော့အလိုကပြည့်ရလားမပြည့်ဘူးအဲ့လိုဆိုတော့သူကလည်းအလိုပြည့်ခြင်းကိုယ်ကလည်းအလိုပြည့်ခြင်းဆိုတော့အဲ့ဒါမျိုးမှဲ့ထားရင်လည်းပဲအဲ့ဒီဖုရားလူစီတာတေးကြတယ်ပေါ့နော်ဆုတောင်းပြည့်ဖုရားလို့မရှိခဏဖုရားအလိုတော်ပြည့်ဖုရားနော်အဲ့ဒါမျိုးတစ်ခုခုပေါ့တို့သူတော်စင်တို့အလိုကျမဲ့နာမည်လေးတွေပါရင်အဲ့ဒီဖရာဟာအဲလူတော်တော်စီကြတယ်ဘလို့ဖရာကြတော့တို့သူတော်စင်များလူစီဖို့ကတ်ခဲတော့ဆိုရင်တော့တပိညုဖရာဆိုရင်တော်တော်စီဖို့ကတ်ခဲသွားနော်ဘာလို့လဲပြောရင်နာမည်ကတာမန်နေမှဲ့ထားတာဆိုတော့တပိညုဆိုတဲ့ဖရာရဲ့ညံတော်ကိုနာမည်ပြုတ်ပြီးတော့မှဲ့ပေးထားတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီဖရာမျိုးဆိုရင်သိပ်ဘုံကြီးတယ်အဲနာမည်သိပ်ပြီးတော့ကြီးတာဒါမှမဟုတ်ရင်လည်းပဲလူစီကားတာအဲ့ဒါမျိုးဒုသူတော်စင်များနေပါသွားတာတွေမရှိဘူးလားရှိပါဘူး။အေးအဲ့ဒါကြောင့်မို့ဒုသူတော်စင်များတကယ်တမ်းကတော့မှဲ့ထားတဲ့နာမည်ကိုကြည့်ရင်တပိညုဖရာလို့မှဲ့တာကတော်တော်ကိုမှန်တာဟုတ်တယ်မို့လား။အေးမှန်ပေမဲ့လူကြိုက်တာကကြတော့ဘယ်ဖရာနာမည်တွေကိုကြိုက်တာ?ဆုတောင်းပြည့်ဖရာအလိုတော်ပြည့်ဖရာမရှိခဏဖရာအဲ့ဒီနာမည်တွေကိုလူကပို့ပြီးတော့ကြိုက်ဟုတ်တယ်မို့လား။အဲအဲ့ဒါမျိုးဖြစ်ပြီးတော့လူကဘာလို့အဲ့ဒီနာမည်တွေကိုကြိုက်တာတုန်းဆိုတော့လောဘသားကောင်ဖြစ်လို့ပြောကြည့်ပါဦးလောဘသားကောင်ဖြစ်လို့တနည်းအားဖြင့်ပြောရင်တော့အချောင်ချမ်းသာခြင်းတဲ့လူကတော်တော်များတယ်ပြောကြည့်ပါဦးအချောင်ချမ်းသာခြင်းတဲ့လူကတော်တော်များတယ်ဒုသူတော်စင်များဖရာရှင်ကိုတော်မြတ်ကအချောင်သမားတွေကိုလက်ခံရလားလက်မခံဘူးဖရာကမှန်မှန်ကန်ကန်ပြောပြပြီးမှန်မှန်ကန်ကန်ကျင့်သုံးမှန်မှန်ကန်ကန်အောင်မြင်မှုရဒါတွေကိုဖုရားကအဲသဘောကျဟုတ်တယ်မို့လားအဲ့ဒါကြောင့်မို့တို့သူတော်စင်များအချောင်မလိုက်ဖို့လိုတာပေါ့ဘာမလိုက်ဖို့အချောင်မလိုက်ဖို့လိုအေးအဲ့ဒါကြောင့်အချောင်မလိုက်ဖဲနဲ့ဖုရားရဲ့တရားဆိုရင်ဖုရားကိုးကွယ်ယုံနဲ့မပြီးဘူးဖုရားစီမှာဆုတောင်းယုံနဲ့ဘုရားဘာသာကပြီးရလားမပြီးဘူးအဲ့ဒီဖုရားရဲ့တရားကိုနာကြပြီးတော့ကြကြနာနာကြိုးစားဖို့မလိုဘူးလားလိုတယ်ဟဲ့နမူနာအဖြစ်ကြည့်ရင်ခု10တန်းကစက်တွေထွက်သွားတာဟုတ်ပဲကြီးကြီးပေါ့တို့သူတော်စင်များကစက်ထွက်သွားကြတော့ကဲကျောင်းသားအမျိုးမျိုးအဲ့ဒီမှာကစက်သေးပါလာတာမရှိဘူးလားရှိပါဘူးခြေကကစက်သေးကိုမပါတဲ့ကျောင်းသားတွေလည်းမရှိဘူးလားရှိပါဘူးမအောင်တဲ့ကျောင်းသားလည်းရှိတယ်ကတ်ပြီးအောင်လာတဲ့ကျောင်းသားလည်းရှိတယ်ဟဲ့ဒါမှမဟုတ်တချို့ကလည်းပဲအမှတ်ကောင်းကောင်းနေနဲ့အောင်ကြတယ်ကျုပ်ကလည်းတနိုင်ငံလုံးမှာနံပါတ်1ရကြတယ် top 10ထဲမှာဝင်ကြတယ်ဒါမျိုးတွေမရှိဘူးလားရှိကြအေးအဲ့ဒါတွေကိုသွားပြီးတော့ကြည့်ရင်အချောင်းအောင်မြင်တာလားကြိုးစားလို့အောင်မြင်တာလားအင်းကြိုးစားလို့အောင်မြင်တယ်ဆိုအဲ့ဒီကြိုးစားတဲ့အပိုင်းမှာတော့လမ်းညွန်မှုဟာရေးမကြည့်ဘူးလားရေးကြည့်တယ်မိဘရဲ့လမ်းညွန်မှုဆရာသမားရဲ့လမ်းညွန်မှုဟုတ်တယ်မို့လားကြိုးစားရုံနဲ့တော့မပြီးဘူးမှန်ကန်ဖို့ကြတော့အဲဆရာဖြစ်တဲ့ပုဂ္ဂိုလ် ਨੇ သူ့ရဲ့မိဘဖြစ်တဲ့ပုဂ္ဂိုလ်တွေအရေးကြီးသလားမကြီးဘူးလားအဲအဲ့ဒါကြောင့်မို့ဦးဇင်းတို့ဖယားကိုကိုးကွယ်တာကအဲ့ဒီပုံစံကိုးကွယ်တာဆရာအနေနဲ့ကိုးကွယ်တာပြောကြည့်ပါဦး
ဆရာအနေနဲ့ကိုးွယ်ဒီဆရာအနေနဲ့ကိုးွယ်ကြတာဖြစ်တဲ့အတွက်ကြောင့်ဘုရားရဲ့လမ်းညွှန်ချက်လေးတွေကိုရအောင်တရားလေးတွေများများနာဖို့မလိုဘူးလားလို့တယ်ဒီလိုတရားနာနိုင်တယ်ဆိုတာကလည်းပဲတို့သူတော်စင်များကိုကိုယ်တိုင်ကလည်းပဲလူအဖြစ်ကိုရလို့လူအဖြစ်ရထားတဲ့တဲမှာလည်းဘုရားသာသနာတော်နဲ့လည်းကြုံနေလို့ဘုရားသာသနာတော်ကကွယ်နေမယ်ပျောက်နေမယ်မရှိဘူးဆိုရင်လူဖြစ်ပေမဲ့တို့သူတော်စင်များဒီလိုခွင့်ရရပါမလားမရဘူးအဲဒါကြောင့်လူလည်းဖြစ်နေတယ်ဘုရားသာသနာတော်နဲ့လည်းကြုံနေတယ်တရားနာခွင့်လည်းမရဘူးလားရတယ်အဲတရားနာခွင့်တရားအားထုတ်ခွင့်နေမရဘူးလားရတယ်အဲ့ဒါမှန်မှန်ကန်ကန်ဗုဒ္ဓဘာသာတွေဖြစ်ဖို့လိုတာပေါ့ဟုတ်တယ်မို့လားအဲမှန်မှန်ကန်ကန်ဗုဒ္ဓဘာသာတွေဖြစ်ပြီးတော့တကယ်ကြကြနာနာကြိုးစားမယ်ဆိုရင်ဘုရားသာသနာအတွင်းမှာတို့သူတော်စင်တို့တရားထူးတရားမြတ်တွေမရနိုင်ဘူးလားရနိုင်တယ်တဲ့အဲ့ဒါကြောင့်ဒီနေရာလေးမှာဆုတောင်းကြတာနဲ့ပတ်သက်ပြီးတော့အဲဆုတောင်းပုံမှာနှစ်မျိုးရှိတယ်ဆုတောင်းမွန်ဗနမျိုးပါဗျာ။အေးနှစ်မျိုးရှိတယ်။နံပါတ်1ကတန်တရာ၄ချောင်းဖြစ်တဲ့ဆုတောင်းတဲ့ပြောကြည့်ပါ။တန်တရာ၄ချောင်းဖြစ်တဲ့ဆုတောင်းပါဗျာ။တန်တရာ၄ချောင်းဖြစ်တဲ့ဆုတောင်းဆိုတာကဒုသူတော်စင်များအခုလူဘဝကိုရပြီးတော့ထပ်ပြီးတော့ဆုတောင်းကြ။ဒီတဲ့ချမ်းသာတဲ့ပုဂ္ဂိုလ်ဖြစ်ပြရစေ။ဒီတဲ့ရုပ်ချောတဲ့ပုဂ္ဂိုလ်ဖြစ်ပြရစေ။ဒီတဲ့ယာရုအာနာရှိတဲ့ဘဝမျိုးကိုရပြရစေ။ဒီတဲ့အစစ်မြင့်တဲ့ဘဝကိုရပါရစေလို့ဒါမျိုးဆုတောင်းကြတာမရှိဘူးလားရှိပါဘူး။အေးအဲ့ဒါမျိုးဆုတောင်းကြတာကြတော့တို့သူတော်စင်များအဲ့ဒီပုဂ္ဂိုလ်ကတန်တရာလွတ်ရလွတ်ကြောင်းတောင်းတာဟုတ်ရဲ့လားမဟုတ်ဘူး။ဒီတန်တရာထဲမှာလေဖို့ပဲသူကဆုတောင်းတာဒါမျိုးဆုတောင်းနေတာလည်းမရှိဘူးလားရှိပါဘူး။အေးဒါလည်းပဲအပြစ်တော့မဟုတ်ဘူးပေါ့တို့သူတော်စင်များအဲ့ဒါမျိုးဆုတောင်းလို့ဒီတဲ့တာတဲ့ဘဝကိုရရင်လည်းပဲတို့သူတော်စင်များဒုက္ခလွတ်ရလားမလွတ်ဘူးဒီတဲ့ตาတဲ့ဘဝမျိုးကိုရလည်းပဲမွေးဖွားရတဲ့နော်ဒုက္ခတွေအိုရတဲ့ဒုက္ခတွေနာရတဲ့ဒုက္ခတွေသိရတဲ့ဒုက္ခတွေမရှိဘူးလားရှိတယ်အဲဒုက္ခတွေကတော့တွေ့နေကြမှာပဲအဲ့ဒါကြောင့်တန်တရာမလွတ်တဲ့အတွက်ကြောင့်မို့ထက်ခါထက်ခါဒီလိုဘဝမျိုးတွေကိုရနေရင်အဲ့ဒီဒုက္ခတွေလည်းကိုယ်နဲ့မလိုခြင်းလည်းပဲတွဲပါနေတာတွေမရှိဘူးလားရှိတယ်အဲ့ဒါကြောင့်နံပါတ်1ဆူတောင်းကဘယ်လိုဆူတောင်းတာလဲတန်တရာ၄ချောင်းဖြစ်တဲ့ဆူတောင်းပြောကြည့်ပါတန်တရာ၄ချောင်းဖြစ်တဲ့ဆူတောင်းအေးနောက်နံပါတ်1ကကြတော့တန်တရာလွတ်ချောင်းဖြစ်တဲ့ဆူတောင်းနဲ့ပြောကြည့်ပါတန်တရာလွတ်ချောင်းဖြစ်တဲ့ဆူတောင်းအေးတန်တရာလွတ်ရလွတ်ချောင်းနဲ့ပတ်သက်ပြီးတော့ဆူတောင်းတာတွေလည်းမရှိဘူးလားရှိပါဘူးအဲတန်တရာလွတ်ရလွတ်ချောင်းနဲ့ပတ်သက်ပြီးတော့အဲဥပမာအဖြစ်ဒီလိုလူတန်းရတဲ့အတွက်ကြောင့်မို့ဒုက္ခခတ်သိင်းတို့ရဲ့ချုပ်ငြိမ်းရာနိဗ္ဗာန်တို့ရောက်ပါရစေဒီလိုတရားနာရတဲ့ကုသိုလ်ကြောင့်မို့ဒုက္ခခတ်သိင်းတို့ရဲ့ချုပ်ငြိမ်းရာရောက်ပါရစေဒါမျိုးတွေမရှိဘူးလားရှိပါဘူးအေးဒါပေမဲ့ဆုတောင်းကြတာတော့မှန်နေတန်တရာလေးချောင်းကိုပဲဆုတောင်းတောင်းတန်တရာလွတ်ချောင်းကိုပဲဆုတောင်းတောင်းဆုတောင်းယုံနဲ့တော့ဆုတောင်းပြည့်ရဲ့လားမပြည့်ဘူးအဲဗုဒ္ဓဘာသာမှာကစနစ်တကျတို့သူတော်စင်များဆုတောင်းပြေကြောင်းတရားတွေကိုဟောပြထားတာတွေမရှိဘူးလားရှိတယ်။အဲအဲ့ဒါကြောင့်မို့တို့သူတော်စင်တို့ကိုတောင်းတဲ့ဆုရဲ့နောက်မှာလည်းပဲဒီဆုတောင်းပြေအောင်ဘာကိုဆက်လက်ပြီးကျင့်သုံးရမလဲဆိုတဲ့အဖြေကိုသိအောင်ကြိုးစားဖို့လိုသလားမလိုဘူးလားလိုပါဘူး။အေးခုဒီမှာကြည့်လိုက်လို့ရှင်ဆုတောင်းကြတဲ့အပိုင်းမှာအမျိုးမျိုးဆုတောင်းကြတာရှိတယ်ပေါ့။ဒီနေရာမှာယမမင်းကလည်းပဲဆုတောင်းမှုတယ်တဲ့။ဘာမင်းလဲပါဗျာအဲတို့သူတော်စင်များယမမင်းဆိုတာကြားဘူးတယ်မို့လားဟုတ်ပါဗျာအဲယမမင်းဆိုတာရှိတယ်တို့သူတော်စင်များဥပမာအဖြစ်လောကလူပြည်ဆိုရင်တော့လူတို့တနင်းကပါလေပြည့်ရှင်မင်းမရှိဘူးလားလူတို့တနင်းပြည့်ရှင်မင်းပြောကြည့်ပါဦးပါတယ်လေလူတို့တနင်းပြည့်ရှင်မင်းနတ်တို့တနင်းသာမင်းပါဗျာအဲငရဲတနင်းယမမင်းဆိုတော့အဲ့ဒီပုံစံမျိုးရှိတယ်အဲ့လိုဆိုတော့ဒီနေရာလေးမှာတည်တည်နာကဦးဇင်းတို့ဗုဒ္ဓဘာသာမှာ32ပုံကိုလက်ခံထားကြတယ်ဘယ်နှပုံကို32ပုံအေးဗုဒ္ဓဘာသာမှာက30နဲ့တပုံအတွင်းလဲပြီးတော့လူသားတွေကတန်တရာလဲနေကြတာတဲ့ဘယ်နှပုံအတွင်း32ပုံအတွင်းအဲ32ပုံဆိုတော့တို့သူတော်စင်များအောက်ဆုံးကနေစပြီးတော့ကြည့်ရင်အပယ်4ပုံပါတယ်လေအပယ်လေးပုံပါဗျာအပယ်လေးပုံကပါတယ်လေငရဲတရိစ္ဆာန်
ရိတ်တာအတူတကယ်အဲ့ဒါကိုပါတဲ့လေအပယ်လေးဘုံဟေးအဲ့ဒါအပယ်လေးဘုံအဲ့ဒီတည်းမြင်လာရင်တော့လူဘုံပေါ့အဲ့ဒီတည်းမြင်ပါလေလူဘုံပါဗျာအဲ့လို့ဆိုတော့ဘယ်နှဘုံရငါးဘုံရအဲအဲ့ဒီတည်းမြင်လာတာကျတော့နတ်ပြည်6ထက်တဲ့ပါတယ်လေနတ်ပြည်6ထက်သတုမာရေတာဝရိန္ဒာယာမဒုတိတာနေမနာရတိပရနေမိတဝတဝတိနှစ်ပြည်ဘဏ္ဍထ6ထက်အဲလို့ဆိုတော့အပေက၄ဘုံလူဘုံရဲ့နှစ်ပြည်က6ထက်ရဲ့ပေါင်းရင်ဘယ်လောက်လဲအဲအပေကဘယ်လောက်၄ဘုံလူဘုံက2ဘုံနှစ်ပြည်က6ထက်အဲလို့ဆိုတော့17ဘုံအဲ့ဒါကိုကာမ17ဘုံပါတယ်လေကာမ17ဘုံပါဗျာအေးတော်တော်များများကတော့အဲ့ဒီ17ဘုံမှာပဲသူရောကိုရောလဲနေရတာများတယ်ဟုတ်တယ်မို့လားအဲတရားသူတရားမြတ်မရသမျှဥပမာဖြင့်ဇံမရရင်အဲမတ်မရဖိုးမရရင်သူလိုကိုလိုအခုပုရုဇဉ်တွေဖြစ်နေရင်အဲ့ဒီ17ဘုံမှာပဲလဲနေတာမရှိဘူးလားရှိပါတယ်အဲ17ဘုံမှာပဲလဲနေဘာကြောင့်လဲပြီးတော့ဖြစ်နေအောင်ဆိုတော့လုံးရက်ကိုကြည့်လို့ရှင်ကောင်းတဲ့လုံးရက်လည်းရှိတယ်မကောင်းတဲ့လုံးရက်လည်းရှိပြောကြည့်ပါဦးကောင်းတဲ့လုံးရက်လည်းရှိတယ်မကောင်းတဲ့လုံးရက်လည်းရှိပါတယ်ဥပမာဖြင့်ဒူးစလိုက်10ပါးလုပ်ငန်းတွေမရှိဘူးလားရှိတယ်အဲ့ဒီလုပ်ငန်းတွေကိုများများလုပ်ရင်အဲ့ဒီပုဂ္ဂိုလ်ကဘယ်ဘုံတွေသွားရအပေဘုံတွေကိုသွားရအဲကောင်းတဲ့လုပ်ငန်းလေးတွေကြတော့တို့သူတော်စင်များဒါနရယ်သီလရယ်ဘာဝနာရယ်ပြောကြည့်ပါဦးဒါနသီလဘာဝနာအဲ့ဒီလုပ်ငန်းလုပ်တဲ့ပုဂ္ဂိုလ်ကြတော့လူဖြစ်တယ်နတ်ဖြစ်တယ်ပြောကြည့်ပါလူဖြစ်တယ်နတ်ဖြစ်တယ်အဲ့လို့ဆိုတော့ဒုသူတော်စင်တို့ကိုဘဝရတာလေကိုအသက်ရွယ်နဲ့ကိုပြန်ပြီးတော့ကြည့်ကြည့်ပေါ့ငါလူဖြစ်တာအသက်ဘယ်လောက်ရသွားပြီလဲပေါ့ကိုပြန်ကြည့်လိုက်ဒုသူတော်စင်တို့လောက်ရက်တွေကရောနေတာတွေမရှိဘူးလားရှိတယ်ဟမ်ကောင်းတဲ့ကုသိုလ်တွေလည်းမပါဘူးလားပါတယ်မကောင်းတဲ့အကုသိုလ်တွေလည်းမပါဘူးလားပါတယ်အဲ့ဒါကြောင့်မို့ကောင်းတဲ့ကုသိုလ်ကကောင်းကျိုးပေးတော့လူဖြစ်တယ်နတ်ဖြစ်တယ်မကောင်းတဲ့အကုသိုလ်ကကြတော့မကောင်းကျိုးပေးပြီးတော့အပေဘုံကိုကြဒါမျိုးတွေမရှိဘူးလားအဲ့ဒါကြောင့်လောရက်ကလည်းကုသိုလ်ဖြစ်လိုက်အကုသိုလ်ဖြစ်လိုက်ဘဝကလည်းပဲကောင်းတဲ့ဘုံရောက်သွားလိုက်မကောင်းတဲ့ဘုံရောက်သွားလိုက်လဲထွက်နေတာမရှိဘူးလားအဲ့ဒါကြောင့်သူရောကိုယ်ရောကဘယ်နှဘုံအတွင်းလဲနေရ၁၇ဘုံအတွင်းသူရောကိုရောလဲနေတာမရှိဘူးလားရှိအေးအဲ့ဒီတက်ပို့ပြီးတော့မြင့်လာရင်ကြတော့တို့သူတော်စင်များရူပဘုံတွေကိုရောက်တယ်တဲ့ဘာဘုံတွေရူပဘုံကိုအဲရူပဘုံရောက်တဲ့ပုဂ္ဂိုလ်ကြတော့ဇံယမရူပဘုံကိုရောက်ပြောကြည့်ပါဇံယမရူပဘုံကိုရောက်အေးဇံယမဆိုတော့ပထမဇံတို့ဒုတိယဇံတို့တတိယဇံတို့ကြားဦးတယ်မို့လားအေးအဲ့ဒီဇံတွေကိုရမှအဲ့ဒီပုဂ္ဂိုလ်တွေကဗျမ္မာပြောတဲ့ရူပဗျမ္မာဖြစ်ကြ။အဲ့ဒီရူပဗျမ္မာက16ဘုံရှိတယ်တဲ့။ဘယ်နှဘုံရှိ16ဘုံရှိတယ်။အဲ16ဘုံဆိုတော့ကဲပေါင်းရင်ဘယ်လောက်ရတော့။ဒီဘက်ကကာမကဘယ်နှဘုံ17ဘုံ။အဲရူပကဘယ်နှဘုံ16ဘုံ။ပေါင်းရင်ဘယ်လောက်လဲ။အဲ28ဘုံ။ကဲနောက်တဲ့အဲ့ဒီရူပတဲ့မြင့်သွားတာကြတော့အရူပဗျမတဲ့ဗာဗျမအရူပဗျမအဲအရူပဗျမကြတော့ရူပဇံအဆင့်ကိုရထားတဲ့ပုဂ္ဂိုလ်ဆက်လက်အာထုံမှာအရူပဗျမအရူပဇံကိုရအရူပဇံကိုရရင်အရူပဗျမမဖြစ်ဘူးလားဖြစ်တယ်အဲအဲ့ဒီအရူပဗျမဘုံကြတော့၄ဘုံရှိတယ်တဲ့ဘယ်နှဘုံ၄ဘုံအဲအဲ့လို့ဆိုတော့စုပေါင်းရင်ဘယ်နှဘုံ၃ဘုံအပေကဘယ်နှဘုံလူဘုံကဘုံပါဗျာ။နတ်ပြည်ကသာဝတ်ပါဗျာ။ရူပဗျမာကသာဝတ်ပါဗျာ။အရူပဗျမာကဘုံပါဗျာ။ပေါင်းရင်ဘယ်လောက်လဲ ?30 ဘုံ။အေးအဲ့ဒီ30ဘုံထိတ်ဆုံးကိုရောက်ပြီမဲ့တန်တရာမလွတ်သေးဘူးဒီထဲမှာပဲတလဲလဲပဲဟုတ်တယ်မို့လား ?30 ဘုံမှာလဲနေကြတာမရှိဘူးလား ?30 ပါဗျာ။အဲ့ဒီ30ဘုံသားကိုတို့သူတော်စင်များလွတ်ဖို့ကြတော့ရှိကိုတဆင့်တက်ပြီးတော့အာထုတ်ကအဲ့ဒါကြတော့ဝိပဿနာလုံးမှရတာတဲ့ဘာလုံးမှဝိပဿနာလုံးမှဟမ်ဝိပဿနာတရားကိုအာထုတ်မှသာအဲ့ဒီပုဂ္ဂိုလ်က30ဘုံကလွတ်မှဟုတ်တယ်မို့လားဟမ်ဝိပဿနာတရားကိုအာထုတ်တယ်ဆိုတော့အများသိကြတဲ့အတိုင်းဝိပဿနာဆိုတာဝိကထူးထူးခြားခြားနဲ့ပဿနာကမြင်အောင်ကြည့်တာ
ထူးထူးခြားခြားမြင်အောင်ကြည့်ပြောကြည့်ပါထူးထူးခြားခြားမြင်အောင်ကြည့်အပြင်ကြည့်တာလားအထဲကြည့်ရအထဲကြည့်ပါအေးအထဲဖြစ်တဲ့ခန္ဓာတွင်ကိုကြည့်ရဟုတ်တယ်မို့လားခန္ဓာတွင်ကိုကြည့်လို့ရှိရင်သူ့ကြည့်ကြည့်ကိုကြည့်ကြည့်ခန္ဓာဘယ်နှပါ၅ပါးပါတယ်လေရူပခန္ဓာဝေဒနာခန္ဓာသင်္ညာခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာခန္ဓာဘယ်နှပါအဲ့ဒီခန္ဓာ၅ပါးကိုအနှစ်ချုပ်လိုက်လို့ရှိရင်ခန္ဓာဘယ်နှပါးနှစ်ပါးဘာနဲ့ပါရုပ်ခန္ဓာနဲ့နာမ်ခန္ဓာရုပ်တရားနဲ့နာမ်တရားရုပ်ကလည်းဖြစ်ပြီးရင်ပြက်နာမ်တရားကလည်းဖြစ်ပြီးရင်ပြက်မြဲရဲ့လားမမြဲပါဘူးမမြဲတာကိုပါဠိလိုအနေစာဖြစ်လိုက်ပြက်လိုက်နဲ့ဆိုတော့ဒုသူတော်စင်များမဆင်းရဲဘူးလားဆင်းရဲတယ်အဲ့ဒါကိုဒုက္ခအဲ့လိုဆိုတော့ဖြစ်တာဖြစ်မပြတ်နဲ့လို့တားလို့စီးလို့လှုပ်လို့ရရလားမရဘူးအဖြစ်ရှိရင်ပါရှိအပြတ်ရှိအဲ့ဒါကြောင့်ကိုယ်စိုးကိုယ်ပိုင်ရှိရလားမရှိဘူးသာဝရတည်တာရှိရလားမရှိဘူးအဲ့ဒါကြောင့်ဘာလို့ခေါ်အနတ္တာအဲ့လိုဆိုတော့ယုတ်တရားနဲ့နန္တရားကိုအနိစ္စဒုက္ခအနတ္တမြင်အောင်ကြည့်တဲ့လမ်းစဉ်ကိုဘာလို့ခေါ်တာဝိပဿနာအဲ့ဒီဝိပဿနာကိုရှုလိုက်မှဒုသူတော်စင်များအဲ့ဒီပုဂ္ဂိုလ်ဟာတဖြည်းဖြည်းနဲ့တရားစိုးတွေကင်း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 ပြီးသွားဟုတ်တယ်မို့လားအဲအဲ့ဒီတရားစိုးတွေမှာဒိဋ္ဌိနဲ့ဝိသိကိစ္စပယ်နိုင်တယ်ဆိုရင်ဘာဖြစ်သောတာပန်ဖြစ်သောတာပန်ဖြစ်ရင်ဘဝအကန့်အသတ်ရသွားအလွန်ကျွံဘယ်နှဘဝခုနှစ်ဘဝပဲလေတော့တာဘယ်နှဘဝအေးအဲ့ဒီတည်းပို့ပြီးတော့မြင့်လာပြီဆိုရင်တော့ရာဂဒေါသမောဟတွေတဖြည်းဖြည်းနဲ့ပါသွားကျဲသွားရင်တက္ကရာဂံဖြစ်တက္ကရာဂံဖြစ်သွားရင်ပို့ပြီးတော့ဘဝကကြုံသွားတော့တယ်အဲကာမဘုံကိုတစ်ကြိမ်ပဲပြန်လာတော့တာတဲ့ကာမဘုံကိုဘယ်နှကြိမ်အဲတစ်ကြိမ်ပဲပြန်လာတော့တာတို့သူတော်စင်တို့ကဘယ်နှကြိမ်လာအောင်မှဆိုတာသိလားမသိဘူးဘယ်နှကြိမ်ဖြစ်အောင်မှဆိုတာသိရလားမသိဘူးသောတာပန်ဖြစ်ရင်အကန့်အသတ်ရသွားတယ်ခုနှစ်ဘဝအဲဒီဘက်ကတဆင့်တက်လာလို့တကရာကံဖြစ်သွားပြီဆိုရင်တော့ကာမဘုံကိုဘယ်နှကြိမ်တကြိမ်အဲ့ဒီကနေထက်မြင့်သွားရင်အနာဂံဖြစ်သွားရင်အဲ့ဒီပုဂ္ဂိုလ်ဟာတို့သူတော်စင်များအနာဂံဖြစ်ကြတဲ့ပုဂ္ဂိုလ်ကာမရာကပယ်သွားတာမရှိဘူးလားအဲကာမရာကနဲ့ဗျာပါဒလုံးဝပယ်သွားတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီပုဂ္ဂိုလ်မျိုးရတော့သေဆုံးသွားလို့ရှိရင်သုဒ္ဓဝါဒဗြဟ္မာပြည်ရောက်ပယ်ရောက်တယ်သုဒ္ဓဝါဒဗြဟ္မာပြည်ဟမ်ပြမပြီရောက်ပြီအဲ့ဒီပုဂ္ဂိုလ်ကအောက်ပြန်မစင်းတော့အဲ့ဒီကနေပြီးတော့ပရိနိဗ္ဗာန်စံဟုတ်တယ်မလားအဲယဟန္တာဖြစ်မှာဆိုတော့အဲ့လိုဆိုတော့ဝိပဿနာမလုံသမျှအဲ့ဒီပုဂ္ဂိုလ်တန်တရာလွတ်နိုင်ရလားမလွတ်နိုင်ဘူးအဲအဲ့ဒါကြောင့်ကိုဗုဒ္ဓဘာသာရဲ့တိဆောက်ထားပုံလေးကိုသိဖို့လိုသလားမလိုဘူးလားဟမ်အခုချမ်းသာပါရစေကြီးပွားပါရစေဘယ်လိုရုပ်ဆင်းအင်္ဂါလှပါရစေအဲ့ဒါတွေဆူတောင်းတာသည်တန္တရာလွတ်ရလွတ်ကြောင်ဟုတ်ရလားမဟုတ်ဘူးဒီ32ပုံအတွင်းထဲမှာပဲလေနေအောင်မှမသေးကြဘူးလားသေပါပါအေး32ပုံဆိုတာတော့အများကြီးပြောထားတာတကယ်တမ်းကတော့ဘယ်နှပုံနဲ့လဲမှာ7ပုံအတွင်းထဲမှာလဲမှာဘာလို့လဲပြောတော့ဇံလည်းမရဘူးမက်လည်းမရဖို့လည်းမရအဲ့ဒီမရတဲ့ပုံကိုဒီ7ပုံထဲမှာပဲလဲနေမှာမရှိဘူးလားရှိပါပါအေးအဲ့ဒါမျိုးဖြစ်ကြတဲ့ပုံကိုကာမ7ပုံမှာခုဒီလိုလဲပြီးတော့နေကြတဲ့ပုံကိုယ်တွေကကောင်းတာလှုပ်လိုက်မကောင်းတာလှုပ်လိုက်ဆိုတော့ကောင်းမှုရောမကောင်းမှုရောလှုပ်ထတာတွေမရှိဘူးလားမရှိပါဘူး။အဲ့ဒါသေဆုံးကြတဲ့အခါကျတော့ဒုသူတော်စင်များဥပမာအဖြစ်သေဆုံးကနေမှလာပြီးတော့ထင်တဲ့ကံတွေကမ္မနမိတ်တွေဂတိနမိတ်တွေမရှိဘူးလားမရှိပါဘူး။အဲအဲ့ဒါမျိုးတွေရှိပြီးထင်ပြီးတော့ဒုသူတော်စင်များဥပမာဖြင့်ငရဲသွားမဲ့ပုံကိုယ်ဆိုရင်ဒဲအိုးတွေတို့ကြော်ကြလော်ကြတာတွေတို့မိဘုံနဲ့သူ့ကိုတွန်းချတာတွေခွေးနှက်ကြီးတွေကနောက်ကလိုက်တာအဲ့ဒီပုံစံမျိုးမြင်ရင်အဲ့ဒီပုဂ္ဂိုလ်ဒီဘဲသွားမှလည်းဘဲသွားအဲငရဲသွားမဲ့ပုဂ္ဂိုလ်အဲ့ဒီငရဲသားတွေစီသူစီရောက်လာတဲ့ငရဲသားတွေကိုစစ်ဆေးရေးလုပ်ရတဲ့ပုဂ္ဂိုလ်ကယမမင်းတဲ့ဗာမင်းလေယမမင်းအဲယမမင်းဆိုတော့ तू ကငရဲသားလားဆိုတော့ငရဲသားမဟုတ်ဘူး तू ကစတုမာတဲ့နတ်ပြည်မှာရှိတဲ့အပါဝင်ပုဂ္ဂိုလ်ဘယ်မှာရှိတဲ့စတုမာတဲ့အဲနဗ္ဗိမရှိတဲ့ပုဂ္ဂိုလ်ဆိုတော့အဲ့ဒီပုဂ္ဂိုလ်ကကြတော့ဒုသူတော်စင်များသူပါလာတာကကောင်းမှုလဲပါတယ်မကောင်းမှုလဲပါတယ်ပြောကြည့်ပါကောင်းမှုလဲပါတယ်မကောင်းမှုလဲပါတယ်အဲ့ဒါကြောင့်အဲ့ဒီယမမင်းဟာမကောင်းမှုကအကျိုးပေးရင်ဒုသူတော်စင်များပြိတ္တာတူဒုက္ခရောက်တယ်လို့ခံစားရတဲ့ဒုက္ခတွေသူ့မှာရှိတယ်တဲ့က
ကောင်းမှုကအကျိုးပေးတဲ့အချိန်မှာတော့အဲ့ဒါမျိုးဒုက္ခတွေမရှိဘဲနဲ့ချမ်းချမ်းသာသာနေရတယ်တဲ့။ဗာမင်းကယမမင်းကအဲ့ဒီယမမင်းကဒုသူတော်စင်မြာအပေပုံဂိတ်ဝါကနေသူကစောင့်ပြီးတော့စစ်ဆေးရေးလုပ်တာတဲ့။အပေပုံကိုကြလာတဲ့ပုဂ္ဂိုလ်မျိုးအဲ့ဒီကြလာတဲ့ပုဂ္ဂိုလ်မျိုးကိုမမယွင်ယွင်းနဲ့ငရဲရောက်သွားတဲ့ပုဂ္ဂိုလ်မျိုးမဖြစ်ရလေအောင်သူကထပ်ပြီးတော့အဲ့ဒီနန်းကနေစစ်ဆေးရေးလုပ်ပေးတာ။အဲ့ဒါမျိုးစစ်ဆေးရေးလုပ်တဲ့နော်ရည်ရွယ်ချက်ကတော့မှန်မှယွင်ယွင်းနဲ့ဘယ်မရောက်အောင်လို့မရဲဘူးမရောက်အောင်လို့နော်တမင်သူကဒုက္ခပေးခြင်းလို့အဲ့ဒီနေရာကစစ်နေတာဟုတ်ရဲ့လားမဟုတ်ဘူးအဲရောက်လာတဲ့ပုဂ္ဂိုလ်များကို तू ကစစ်ဆေးတယ်ဘယ်လိုကုသိုလ်လေးတွေလုပ်ဖူးတာများရှိသလဲအကုန်လှည့်ပတ်ပြီးတော့မေးတယ်ဥပမာဖြင့်ကလေးလေးကိုပြပြီးတော့ဒီကလေးပုံစံလေးကိုမြင်ပြီးတော့ဩလူဘဝတွေချက်ချက်ရနေဘဝတွေရနေဒီကလေးလေးလို့ဒီဘဝမျိုးရောက်ဖို့ဆိုပဋိသင်္ဍေနေရာအောင်မှာအဲဒါမျိုးဘဝကလွတ်အောင်ငါယုံမယ်ဆိုတဲ့စိတ်ထားမျိုးလေးနဲ့ကုသိုလ်လေးတွေမြန်ဖြစ်ဘူးသလားနောက်သူ့အိုကိုကြည့်ပြီးတော့တတိတံဝေကလေးတွေဖြစ်ဘူးသလားသူ့နာကိုကြည့်ပြီးတော့တတိတံဝေကလေးတွေဖြစ်ဘူးသလားသူ့သေးကိုကြည့်ပြီးတော့တတိတံဝေကလေးတွေဖြစ်ဘူးသလားဘယ်လိုကုသိုလ်လေးတွေမြန်လုပ်ဖူးသလဲလို့သူကနော်ကုသိုလ်လေးပါလာရင်အပေဟိုငရဲကိုမချဘဲနဲ့နှက်ပြည့်နှက်ရွာကိုသူကပို့လိုက်ခြင်းလို့ဘာလုပ်တာစစ်ဆေးရေးလုပ်တာအဲ့ဒါမျိုးနော်လက်ပတ်ပြီးတော့အကုန်မေးနောက်ဆုံးဘလောက်ဒီမေးတုံဆိုတော့အဲကုသိုလ်ကောင်းမှုလုပ်ပြီးသွားလို့ရှင်သူယမမင်းကိုရောအမြတမ်းများပေးဝေဘူးသလားလို့အဲ့ဒါမျိုးမေးတာလေးတွေရှိတယ်တဲ့အဲ့ဒါကြောင့်ဒုသူတော်စင်တို့ကုသိုလ်လေးတွေလုပ်ပြီးရင်အမြတမ်းပေးဝေဖို့မလိုဘူးလားဟုတ်ပါတယ်ဗျာဟမ်အမြတမ်းပေးဝေတဲ့နေရာမှာတသက်မတ်မတ်ဘဇုကိုလည်းအမြတမ်းပေးဝေထားရဟမ်ယမမင်းကိုလည်းအမြတမ်းတသက်မတ်မတ်ပေးဝေထားဖို့မလိုဘူးလားလိုတယ်ဘာလို့လဲပြောရင်သူရောကိုရောကပုထုဇဉ်တွေဆိုတော့အကုသိုလ်တွေမရှိဘူးလားရှိပါတယ်အေးအကုသိုလ်တွေရှိနေတဲ့ပုဂ္ဂိုလ်တွေကြီးတဲ့သူရောကိုရောများတယ်ပေါ့နော်တစ်ဖက်ကလည်းပဲကုသိုလ်လည်းမရှိဘူးလားရှိတယ်တကယ်လို့များကိုလုတ်တဲ့ကုသိုလ်တွေကိုကိုကမေ့နေမယ်ဆိုရင်တောင်အဲ့ဒီယမမင်းကိုတွေ့လိုက်တာနဲ့သူမေးလိုက်လို့အာကျုပ်ကကုသိုလ်လုပ်ပြီးသွားတဲ့နာမှာယမမင်းကိုအမြတမ်းပေးဝေဘူးပါတယ်အဲ့ဒီကုသိုလ်လေးတော့ရှိပါတယ်လို့ပြောလိုက်ရင်ကိုကဘယ်ကလွတ်မှာငရဲဘုံကလွတ်ပြီးတော့ကောင်းရမွန်ရဘဝကိုရောက်တယ်တဲ့အဲ့ဒါကြောင့်ဒုသူရစင်များယမမင်းကိုလည်းပဲအမှတ်ရဖို့တတိယဖို့အမြတမ်းနေပေးဝေကြဖို့လိုသလားမလိုဘူးလားအေးအမြတ်တမ်းနေပေးဝေရအဲ့ဒါမျိုးလိုက်ပြီးတော့စစ်လိုက်လို့စစ်လိုက်တဲ့ငရဲသွားမဲ့ပုဂ္ဂိုလ်ကဘာပဲစစ်စစ်ကုသိုလ်ကောင်းမှုကဘာမှလှုပ်ထားတာမရှိဘူးအမှတ်လည်းပဲဘာမှမရတော့ဘူးလုံးဝကိုကုသိုလ်မရှိတော့ဘူးဆိုရင်တော့ဘယ်ကိုပို့လျရလဲငရဲကိုပို့လျရတယ်တဲ့အဲ့ဒါမျိုးဖြစ်တဲ့အတွက်ကြောင့်အဲ့ဒါမျိုးငရဲပို့လျရတဲ့ပုဂ္ဂိုလ်တွေကိုတွေ့ပြီးတော့ယမမင်းကနော်တန်ဝေကဖြစ်တာโอ้ဒီပုဂ္ဂိုလ်ဒီလူဖြစ်ခဲ့ရဲ့ ਨੇ เนาะလူဖြစ်ခဲ့ရဲ့ ਨੇ သူဟာဘာမှကုသိုလ်ကောင်းမှုမရှိခဲ့ဘူးပဲဆိုပြီးတော့အဲယမမင်းကနေပြီးတော့ဒီနေရာမှာဆုတောင်းတာတဲ့ယမမင်းကဘာလုပ်တာဆုတောင်းတာအဲ့ဒါယမမင်းဆုတောင်းတာဘယ်နှမျိုးတဲ့5မျိုးအဲ့ဒါယမမင်းကဘာဆုတောင်းလဲပြောရင်နံပါတ်1ကလူသားဖြစ်ပါရစေတဲ့ဘာဖြစ်ပါရလူသားဖြစ်ပါရစေကဲဒုသူတော်စင်များလူဘဝတန်ဖိုးမရှိဘူးလားရှိပါတယ်ဗျာလူဘဝကတန်ဖိုးရှိတယ်ဆိုတော့နေញင်လည်းပဲမကောင်းတာတွေလုပ်ပြီးကိုယ့်ကိုယ်ကိုနေအောင်လုပ်လို့ရမြင့်ញင်ရင်လည်းကောင်းတာတွေလုပ်ပြီးတော့မြင့်တင်လို့မရဘူးလားရပါတယ်ဗျာတန်တရာကလွတ်ချင်ရင်လည်းလွတ်အောင်လုပ်လို့မရဘူးလားရပါတယ်ဗျာလဲချင်လည်းလဲအောင်လုပ်လို့မရဘူးလားရပါတယ်ဗျာအဲ့ဒါကြောင့်လူသားရဲ့ဘဝဆိုတာအခွင့်အရေးပေါင်းစုံရသလားမရဘူးလားရပါတယ်ဗျာကဲအခုလူသားဖြစ်လို့ဒုသူတော်စင်တို့တရားနာခွင့်မရဘူးလားရပါတယ်ကဲဦးဇင်းတို့ခုသင်္ကန်းဝေးခွင့်မရဘူးလားရပါတယ်အဲ့ဒီငရဲကြသွားရင်အဲ့ဒါမျိုးရသေးတယ်မရပါဘူးအဲ့ဒါကြောင့်ယမမင်းကဘာဆုတောင်းလဲလူသားနော်လူသားဖြစ်ပါရစေတဲ့ဗါတယ်လေလူသားဖြစ်ပါရနောက်နံပါတ်1ဆုတောင်းတာကဖယားရှင်နဲ့တွေ့ပါရစေတဲ့ဗါတယ်လေဖယားရှင်နဲ့တွေ့ပါရဖယားရှင်နဲ့ဖယားသာသနာတော်နဲ့တွေ့ပါရစေတို့သူတော်စင်များအခုလူအဖြစ်ကိုတို့သူတော်စင်တို့ရပြီးတော့ဖယားသာသနာတော်နဲ့အခုတွေ့နေတာမရှိဘူးလားရှိပါပါဘုရားအေးဒီအခွင့်ရေးလေးရထားတဲ့အခိုက်အတန့်မှာဒီအခွင့်ရေးလေးကိုကြကြနာနာသုံးဖို့လိုသလားမလိုဘူးလားလိုတယ်
အဲ့ဒါကြောင့်ယမမင်းဆူတောင်းတာဘယ်နှမျိုးရနှမျိုးရပြောကြည့်ပါဦးဗါတယ်လေလူသားဖြစ်ပါရစေဖြစ်ပါရစေခင်နောက်နံပါတ်3ကကြတော့ဖယားရှင်ကိုအနီးကပ်လှုပ်ကြွေးခွင့်ရပါရစေဗါတယ်လေဖယားရှင်ကိုအနီးကပ်လှုပ်ကြွေးခွင့်ရပါရစေကဲဒုသူတော်စင်တို့ခုဖယားသာသနာတော်နဲ့တွေ့နေတဲ့အတွက်ကြောင့်ဖယားရှင်ကိုအနီးကပ်လှုပ်ကြွေးခွင့်နေမရဘူးလားကဲဥပမာအဖြစ်နော်မနဲ့စောစောထပြီးတော့ကဲဖယားတန်ရှင်ရေလှုပ်မယ်လှုပ်လို့မရဘူးလားဟမ်ရေတော်ပန်းတော်ကပ်မယ်လှုပ်လို့မရဘူးလားရတယ်အစွမ်းတော်ကပ်မယ်လှုပ်လို့မရဘူးလားရတယ်ကဲပေါင်းရင်ဘယ်နှမျိုးရပါမျိုးရပါဘူးကဲပြောကြည့်ပါအောင်ဗါတယ်လေလူသားဖြစ်ပါရစေဖယားရှင်နဲ့တွေ့ပါရစေအနီးကပ်လှုပ်ကြွေးပါရစေကဲနောက်နံပါတ်၄ကဖယားရဲ့တရားတော်ကိုနာကြားခွင့်ရပါရစေပြောကြည့်ပါဖယားရဲ့တရားတော်ကိုနာကြားခွင့်ရပါရစေကဲတို့သူတော်စင်တို့ခုဖယားရဲ့တရားကိုနာခွင့်မရဘူးလားရတယ်ဒီနာခွင့်ရတဲ့ခိုက်တံမှာကြက်ကြက်နာနာနာဖို့ပေါ့နာခွင့်မရတဲ့အချိန်ကျမှကိုကဆုတောင်းနေရရင်တဆင့်မရှုံးဘူးလားရှုံးတယ်ဟဲအဲ့ဒါကြောင့်ဖယားရဲ့တရားတော်ကိုနာကြားခွင့်ရပါရစေတဲ့ကဲဘယ်နှပါရလေးပါရဘယ်နှမျိုးလဲလေးမျိုးရကဲပြောကြည့်ပါအောင်ပါတယ်လေဖယားတရားတော်များကိုနာကြားခွင့်ရပါရစေတဲ့ကဲနောက်နံပါတ်5ဆူတောင်းတာကြတော့ဖယားတရားကိုနာကြားပြီးတော့တရားတော်ကိုသိခွင့်ရပါရစေတဲ့เนาะတရားတော်ကိုသိပါရစေပေါ့ပြောကြည့်ပါတရားတော်ကိုသိပါရစေဟဲ့တရားတော်ကိုတကယ်သိတဲ့ပုဂ္ဂိုလ်ဖြစ်ပါရစေတဲ့အဲ့ဒါဘယ်သူကဆူတောင်းလဲယမမင်းကဆူတောင်းလဲဆူတောင်းဘယ်နှမျိုး5မျိုးကဲပြောကြည့်ပါသူသာဖြစ်ပါရစေဖယားရှင်နဲ့တွေ့ပါရစေဖယားရှင်ရဲ့တရားတော်ကိုနာကြားခွင့်ရပါရစေဖယားတရားကိုသိပါရစေတဲ့ဖယားတရားကိုသိပါရစေဆိုပေါင်းရင်ဘယ်နှမျိုးအေးသူတောင်းနေတဲ့၅မျိုးတို့သူတော်စင်တို့အခုလောလောဆယ်မှာခွင့်ရမရဘူးလားမရပါဘူးခင်ဗျာအေးကိုပြန်ပြီးတော့ကြည့်ကြည့်လိုက်ပေါ့နော်လူဖြစ်ရထားတာမရှိဘူးလားမရပါဘူးခင်ဗျာအေးအဲ့ဒီလူဖြစ်ရဆိုတဲ့ဒီနေရာလေးမှာလည်းပဲတို့သူတော်စင်များလူသားတွေမှာကတရားရနိုင်တဲ့သူမရနိုင်တဲ့သူဆိုတာတခါကွာသွားသေးတာတဲ့နော်လူဖြစ်ကြပြီးတော့ဒုသူတော်စင်များတချို့ပုဂ္ဂိုလ်ကြီးလိုက်လို့ရှင်နာမကြားတာဒါမျိုးမရှိဘူးလားမရှိပါဘူးဗျာအဲမျက်စိမမြင်ရတာဖျားရှိပေမဲ့ဖျားပူးခွင့်မရတာတရားဟောကြပေမဲ့တရားနာကြားခွင့်မရတာဒါမျိုးတွေမရှိဘူးလားမရှိပါဘူးဗျာအဲနောက်အုံနောက်ကကြက်မပြေတာဒါမျိုးတွေမရှိဘူးလားရှိတယ်အဲ့ဒီအစဉ်မျိုးကိုရောက်နေရင်လူဖြစ်ပေမဲ့အဲ့ဒီပုဂ္ဂိုလ်တရားရဖို့လွယ်ရလားမလွယ်ဘူးအဲ့ဒါကြောင့်ကိုယ့်ကိုယ်ကိုခန္ဓာကိုယ်အပြည့်ဝလေးနဲ့အသိဉာဏ်လေးကလည်းထိုက်တင်သလောက်ရှိတဲ့ပုဂ္ဂိုလ်လေးဖြစ်နေရင်တို့သူတော်စင်များလူဘဝကြီးကိုမိုက်မိုက်ကန်းကန်းအသုံးမချဖို့ပြောတာဟုတ်တယ်မဟုတ်လားအဲမိုက်မိုက်ကန်းကန်းဆိုတာကလောဘအခြေခံပြီးမကောင်းတာတွေလုပ်တယ်ဒေါသအခြေခံပြီးမကောင်းတာလုပ်တယ်အဲမသိမှုကိုအခြေခံပြီးတော့မကောင်းတာတွေကိုတွန်းပြီးတော့လုပ်တယ်အဲ့ရမျိုးဖြစ်ပြီးတော့ကိုလည်းတန်ဖို့မထားလောကကြီးကိုလည်းတန်ဖို့မထားပတ်ဝန်းကျင်ကိုလည်းတန်ဖို့မထားအကုန်လုံးသူ့ကိုယ်သူလည်းဒုက္ခပေးအလုံးကိုလည်းဒုက္ခပေးအဲ့ရမျိုးမဖြစ်ဖို့လိုတာပေါ့ဟုတ်တယ်မလားအေးအခုနောက်ပိုင်းမှာတွေ့ရတာဆိုရင်ကိုမိဘကိုပြန်ပြီးတော့နှိမ့်ဆက်တာတွေညှဉ်းပန်းတာတွေတို့တတ်ဖြတ်တာတွေတို့နော်တော်တော်များများတွေ့လာတာမရှိဘူးလားအေးတလောကကြေးရွာလေးတရွာမှာဖြစ်တာဆိုရင်ကြောက်စရာတောင်ကောင်းတယ်မိဘနှစ်ပါးကိုနော်ဒီလေထဲမှာသုံးတဲ့ဂေါ်ဗျာနဲ့နော်မိဘနှစ်ပါးကိုခုတ်ပြတာနော်ခုတ်ပြတဲ့အတွက်ကြောင့်နှစ်ယောက်လုံးဒုက္ခရောက်ကြတာလို့တို့သူတော်စင်များမိဘတွေအဲသာသမီးကတက်လို့ဒေဆုံးကြတာလို့ဒီခေတ်မှာတွေကြားရတာမရှိဘူးလားအေးအဲ့ရမျိုးတွေတို့သူတော်စင်များလွန်လွန်ကျူးကျူးတွေမဖြစ်ဖို့လိုတာပေါ့ဟုတ်တယ်မို့လားဟမ်ဒီဘဝဆိုတာခဏလေးတွေ့ရတာဟုတ်တယ်မို့လားအဲမိဘနဲ့သားသမီးဆိုလည်းရည်ရှိနေလာတာဖြစ်တဲ့အတွက်ကြောင့်ကောင်းတာရောဆိုးတာရောကျင့်တတ်တာရောမကျင့်တတ်တာရောဖြစ်เสียရတယ်တော့မရှိဘူးလားမရှိပါဘူးဗျာဒါပေမဲ့တတ်နိုင်တယ်မြတ်
မိဘနဲ့ရှင်ပြီးတော့သာသမီးကမမိုက်ဖို့လိုတာပေါ့ဟုတ်တယ်မို့လားအဲဘာလို့လဲပြောရင်မိဘကအခြေခံအဖြစ်ကိုယ့်ဘဝကိုကျေးဇူးရှိပြီးသားเนาะဒီခန္ဓာဒီလိုလေးရလာအောင်သူတို့မွေးဖွားထားလို့ဒီအချိန်ထိရောက်ဟုတ်တယ်မို့လားအဲအဲ့ဒီကျေးဇူးတရားကိုတို့သူတော်စင်များမှတ်မှတ်သားသားထားထားပြီးတော့ဩဘာပဲပြောပြောမိဘကငါ့ကိုမွေးထားတာဩမိဘကငါ့ကိုကြွေးထားတာဒီအရွယ်ရောက်အောင်သူတို့ပြည့်စုံခဲ့တာဆိုပြီးတော့ဒီကျေးဇူးလေးကိုအမြဲတမ်းအမတ်ရပြီးတော့စောစောကားကားမိဘကိုမပြုတ်မှုဖို့လိုတာပေါ့ဟုတ်တယ်မို့လားအဲ့ဒါမျိုးကြီးပြုတ်မှုလိုက်ရင်တို့သူတော်စင်များလူဖြစ်ကျိုးလည်းမနှက်တော့ဘုရားသာသနာတော်နဲ့တွေ့ကျိုးလည်းနှက်သေးလားနှက်တော့အေးအဲ့ဒါကြောင့်မို့တို့သူတော်စင်များအခုယမမင်းကဘာကုသိုလ်မှပါမလာပဲနဲ့ငရဲကိုချရတော့မဲ့ပုဂ္ဂိုလ်တွေကိုတွေ့ရင်တဲ့နော်အော်တို့ကတန်ဖိုးရှိတဲ့လူဘဝကိုကြကြနာနာမသုံးခဲ့ပါလားငါသာဆိုရင်ဆိုပြီးတော့အဲ့ဒီစူတောင်းဘယ်နှမျိုး၅မျိုးပြောကြည့်ပါဗါတယ်လေလူသားဖြစ်ပါရစေဘုရားရှင်နဲ့တွေ့ပါရစေဘုရားရှင်ကိုအနိကတ်လှုပ်ကြွေးပါရစေဘုရားတရားတော်နာကြားခွင့်ရပါရစေဘုရားတရားကိုသိပါရစေဆိုပြီးတော့ဘယ်နှမျိုး၅မျိုးပါဗျာအဲ့ဒါဘုရားရဲ့စူတောင်းအဲ့ဒါမျိုးဆူတောင်းတော့တာရှိပေမဲ့ဦးဇင်းတို့ဘုရားဘာသာမှာတော့အဲ့လိုတောင်းယုံနေတယ်ဆူကပြည့်ရလားမပြည့်ဘူးဟေးအောက်မှာကျတော့ဆူတောင်းပြည့်ကြောင်းလေယာ၅ပါးအောက်ကပြောပြမယ်အဲ့ဒီ၅ပါးပြည့်စုံမှသာဘုရားဘာသာကဆူတောင်းပြည့်တာတဲ့ကဲနောက်တစ်ခုကကျတော့အကိတ္တိယသိရဲ့ဆူတောင်းတဲ့ဘယ်ယသိအကိတ္တိယသိเออออกกิติยะติဆိုတာလောကစည်းစိမ်တွေကိုတို့သူတော်စင်များဆွန့်လွတ်ခဲ့ပြီးတော့တိုးထဲမှာသွားပြီးတော့ယသိဝိပြီးတော့တရားအထုံနေတဲ့ဖယားလောင်းပေါ့နော်ဖယားလောင်းออกกิติยะติပြောကြည့်ပါဖယားလောင်းออกกิติยะติเออဖယားလောင်းออกกิติยะติကလည်းပဲတို့သူတော်စင်များဆူတောင်းနေတဲ့အဲ့ဒါဆူတောင်းတာဘယ်နှမျိုးတောင်းသွားလဲ6မျိုးပါဗျာဘယ်နှမျိုး6မျိုးတောင်းသူတောင်းတဲ့ဆူတွေကိုလည်းတို့သူတော်စင်များမှတ်သားထားဖို့နော်အဲ့ဒါ6မျိုးကဘဇူလာတုံးကိုဆူတောင်းတာတုံးဆိုသူနန်းလေးမှာသူကတရားတွေတအားလို့တော့တရားမင်းကသူထိုင်တဲ့ဗန္ဓုပပလာကြောက်ဖြာကြီးပူတာပူလို့အောက်ဆင်းပြီးတော့ဒီပုဂ္ဂိုလ်ဘာကြောင့်ဒီလောက်နော်ဘာတွေဆူတောင်းပြီးဘာတွေလှုပ်နေတာလဲလို့သိကျင်လို့လာပြီးတော့စုံစမ်းတာစုံစမ်းပြီးသဘောကျတဲ့အတွက်ကြောင့်မို့သင်လိုချင်တဲ့ဆုတွေတောင်းပါလို့ပြောတော့အဲ့ဒါဒီနေရာမှာဆူတောင်းတာ6မျိုးအဂိတ်တိယသေးကဆူတောင်းတာတဲ့ဘယ်နှမျိုးဟုတ်ပါဗျာအဲအဲ့ဒါပါလေလို့ပြောရင်နံပါတ်1ကလောဘကြီးလွန်းတဲ့သူမဖြစ်ပါရစေနဲ့တဲ့ပြောကြည့်ပါလောဘကြီးလွန်းတဲ့သူမဖြစ်ပါရစေနဲ့တို့သူတော်စင်များအဲ့ဒီဆူမျိုးတောင်းဘူးလားတောင်းပါဗျာအင်းတော်တော်များများကမတောင်းဘူးဟောလားနော်အေးမိကိုနေတာဟုတ်တယ်မို့လားအေးလောဘကြီးလွန်းတဲ့သူမဖြစ်ပါရစေနဲ့လို့ဆူတောင်းရမှာကဘာဖြစ်လဲမေ့နေတာအဲ့ဒါမျိုးဖြစ်ပြီးတော့တို့သူတော်စင်များမေ့မေ့ရော့ရော့ဖြစ်ပြီးတော့လောကမှာဘလောက်ရရအာရသွားတယ်တင့်တိမ်သွားတယ်ရောင်ရဲသွားတယ်ရှိရလားမရှိဘူးအင်းဥပမာဖြင့်အဝိဇ္ဇာလေးတွေဆိုရင်လည်းဒါရပြီးနောက်ထပ်ရခြင်းနဲ့ဘာရပြီးနောက်ထပ်ရခြင်းနဲ့ယရနာလည်းပဲဆင်ပြီးရင်ဒါဆင်ပြီးနောက်ထပ်တစ်ခုဆင်ခြင်းနဲ့လက်ကောက်တို့ဆိုရင်လည်းတကွင်းပြီးရင်နောက်တကွင်းရခြင်းနဲ့ဒါမျိုးမရှိဘူးလားဆက်ပါတယ်အဲဆွဲကြိုးဆိုရင်လည်းဒီတကြိုးပြီးသွားလို့ရှင်ဒီတက်ပိုကြီးတာရခြင်းနဲ့တစင့်တက်သွားတာမရှိဘူးလားဆက်ပါတယ်အဲအဲ့ဒါကြောင့်မို့လောကလူသားရဲ့ဘဝဆိုတာလူရာသေသွားတယ်အလိုကပြည့်လိုက်ရလားလောဘအလိုကမပြည့်လိုက်ဘူးတဲ့ယုံညာကံညာရှားကြခွေးကြရင်နဲ့လောဘနဲ့ရှားရင်နဲ့ပဲဘဝဆိုတာသေဆုံးရရဟုတ်တယ်မို့လားအဲသေသွားတဲ့ပုဂ္ဂိုလ်တွေကြည့်ရင်လောဘအလိုပြည့်သွားလို့သေတာဟုတ်ရဲ့လားဟုတ်ပါဘူးဗျာအဲလိုချင်ရဲ့တန်းလန်းနဲ့ပဲဘာဖြစ်သွားသေဆုံးသွားကြအဲအဲ့ဒါကလိုချင်နေသမျှအလိုမပြည့်ကြပြောကြည့်ပါလိုချင်နေသမျှအလိုမပြည့်ကြအဲအလိုမပြည့်ကြအဲ့ဒါကြောင့်အခုဒီမှာဖယားလောင်းအဂိတိယသိကတော့ဘာဆူတောင်းလဲလောဘကြီးလွန်းတဲ့သူမဖြစ်ပါရစေနဲ့အဲ့ဒါလောဘကြီးလွန်းတဲ့သူမဖြစ်ပါရစေနဲ့ဆိုနံပါတ်1ဆူတောင်းနောက်နံပါတ်2ကကြတော့ဒေါသကြီးလွန်းတဲ့သူမဖြစ်ပါရစေနဲ့ပြောကြည့်ပါဒေါသကြီးလွန်းတဲ့သူမဖြစ်ပါရစေနဲ့တို့သူတော်စင်များလောကမှာဒေါသကြီးတာတွေလည်းမရှိဘူးလားရှိပါရဲ့ဗျာ
အဲဒေါသကြီးတဲ့ပုဂ္ဂိုလ်တည်းတကူကူတော့ဖြည့်စည်းမိတော့တာသေးကြတယ်နော်အဲကိုကိုကိုဖြည့်စည်းတာရင်လည်းဖြစ်လိမ့်မယ်သူတို့ဘာဖြည့်စည်းတာရင်လည်းဖြစ်လိမ့်မယ်ကိုပိုင်ပစ္စည်းကိုဖြည့်စည်းတာရင်လည်းဖြစ်လိမ့်မယ်သူတို့ဘာပိုင်တဲ့ပစ္စည်းကိုဖြည့်စည်းတာရင်လည်းဖြစ်လိမ့်မယ်အဲသူတို့ဘာကိုဒုက္ခပေးတာရင်လည်းဖြစ်လိမ့်မယ်ကိုကိုကိုဒုက္ခပေးတာရင်လည်းဖြစ်လိမ့်မယ်ဒေါသအကြီးရင်တကူကူတော့ဖြစ်သွားတာမရှိဘူးလားရှိဘူးအဲ့ဒါကြောင့်ဒေါသကလည်းကြီးလွန်းရင်ကောင်းရဲ့လားမကောင်းဘူးအေးဒေါသကြီးလွန်းရင်ဒုသူတော်စင်များကိုယ်လည်းထိခိုက်သူတော်ဘာလည်းထိခိုက်နှုတ်သားလုံးထိခိုက်ဒါမျိုးတွေမရှိဘူးလားရှိပါဘူးဗျာအဲအဲ့ဒါကြောင့်မို့ဖရာလောင်းကပါတယ်လေဒေါသကြီးလွန်းတဲ့သူမဖြစ်ပါရစေနဲ့တဲ့ဘယ်နှမျိုးရနှမျိုးရပြောကြည့်ပါလောဘကြီးလွန်းတဲ့သူမဖြစ်ပါရစေနဲ့ဒေါသကြီးလွန်းတဲ့သူမဖြစ်ပါရစေနဲ့ကဲနောက်နံပါတ်3ကကြတော့ပညာမဲ့လူမိုက်နဲ့အပေါင်းအသင်းမဖြစ်ပါရစေနဲ့ပြောကြည့်ပါပညာမဲ့လူမိုက်နဲ့အပေါင်းအသင်းမဖြစ်ပါရစေနဲ့အဲဒီနေရာမှာတော့သူကအပေါင်းအသင်းမဖြစ်ယုံနေကိုမဟုတ်ဘူးသူကတော်တော်ကိုဆူတောင်းတာအဲ့ဒီပညာမဲ့နဲ့ပတ်သက်ပြီးတော့နော်စကားလေးတွေကြွားသွားတာပေါ့အဲ့ဒီနားမှာပညာမဲ့လူမိုက်ကိုမမြင်ပါရစေနဲ့နော်ပါတယ်လေပညာမဲ့လူမိုက်ကိုမမြင်မရစေနဲ့ပညာမဲ့လူမိုက်ရဲ့အတန်ကိုလည်းမကြားပါရစေနဲ့ဗါတယ်လေပညာမဲ့လူမိုက်ရဲ့အတန်ကိုလည်းမကြားပါရစေနဲ့လူမိုက်ဟိုပညာမဲ့လူမိုက်နဲ့လေအပေါင်းအသင်းမဖြစ်ပါရစေနဲ့ပြောကြည့်ပါပညာမဲ့လူမိုက်နဲ့အပေါင်းအသင်းမဖြစ်ပါရစေနဲ့အဲအဲ့ဒါမျိုးတို့သူတော်စင်များတော်တော်ကိုလူမိုက်ကိုကြောက်တဲ့သဘောရှိနော်အဲဘာလို့အဲ့ဒါလူမိုက်ကိုဒီလောက်ဆူတောင်းရတာလဲတဲ့နော်မြင်လဲမမြင်မရစေနဲ့ကြားလဲမကြားပါရစေနဲ့အပေါင်းအသင်းလဲမဖြစ်ပါရစေနဲ့လို့ဘာလို့ဒီလောက်နော်ပညာမဲ့တဲ့ပုဂ္ဂိုလ်နဲ့အပေါင်းအသင်းဖြစ်ရမှာကိုကြောက်တာလဲလို့အဲတရားမင်းကနေအဂိတိယသေကိုအဲမေးတဲ့အခါကျတော့ပြန်ဖြေတာလေးရှိတယ်နော်ပြန်ဖြေတဲ့အခါကျတော့ပညာမဲ့လူမိုက်ဖြစ်တဲ့ပုဂ္ဂိုလ်ဒီနီးမလမ်းမကိုနီးမလမ်းမလို့ထင်တတ်တယ်ပြောကြည့်ပါနီမာလမ်းမောက်နီမာလမ်းမှန်လို့ထင်တတ်တယ်တကယ်တမ်းကတော့နီးကဘာဖြစ်မှားနေမှားနေတာကို तू ကဘာဖြစ်တဲ့အဲမှန်နေလို့ထင်တတ်တယ်နောက်သူတော်ဘာကမကြိုက်ရင် तू ကကြိုက်နေတတ်တယ်ပါတယ်လေသူတော်ဘာကမကြိုက်ရင် तू ကကြိုက်နေတယ်သူတော်ဘာကမကောင်းဆုံးလို့ပြောရင် तू ကအကောင်းဆုံးလို့ဖြစ်နေတတ်တယ်ပါတယ်လေသူတော်ဘာကမကောင်းဆုံးလို့ပြောရင်သူကအကောင်းဆုံးလို့ဖြစ်နေတတ်တယ်။နောက်လူမိုက်ဖြစ်တဲ့ပုဂ္ဂိုလ်ကအမှန်ပြောရင်လက်မခံချင်ဘူး။ဗါတယ်လေ။အမှန်ပြောရင်လက်မခံချင်ဘူး။အေးအမှန်ပြောရင်စိတ်ဆိုးတယ်။ဗါတယ်လေ။အမှန်ပြောရင်စိတ်ဆိုးတယ်။နောက်လူမိုက်ဖြစ်တဲ့ပုဂ္ဂိုလ်ဒီစီးမဲ့ကမ်းမဲ့နေတတ်တယ်။ဗါတယ်လေ။စီးမဲ့ကမ်းမဲ့နေတတ်တယ်။အဲဒါကြောင့်နီမလမ်းမကိုနီမလမ်းမလို့လဲထင်တတ်တယ်။သူတို့ဘာကမကောင်းပါဘူးဆိုရင်သူကအကောင်းဖြစ်နေတတ်တယ်။သူတို့ဘာကမကောင်းဆုံးလို့ပြောရင် तू ကအကောင်းဆုံးလို့ဖြစ်နေတယ်အမှန်တိုင်းပြောရင်လည်းစိတ်ကဆိုးတယ်စိမဲ့ကမ်းမဲ့ကလည်းနေတယ်အဲ့ဒီအချက်လက်တွေကြောင့်မို့เนาะလူမိုက်ကိုမြင်လဲမမြင်ခြင်းလူမိုက်ရဲ့အတန်ကိုကြားလဲမကြားခြင်းလူမိုက်နဲ့လည်းအပေါင်းအသင်းမလုပ်ခြင်းဘူးလို့ဘုဇူကဆူတောင်းဖယားလောင်အဂိတိယသေပြောကြည့်ပါဖယားလောင်အဂိတိယသေအဂတိယသေးကဆူတောင်းတာတဲ့အဲ့ဒါတို့သူတော်စင်များဆူတောင်းတာဘယ်နှမျိုးရလဲသုံးမျိုးရကဲပြန်ပြောကြည့်ပါဦးပါတယ်လေဒေါသကြီးလွန်းတဲ့သူမဖြစ်ပါရစေနဲ့ပညာမဲ့လူမိုက်နဲ့အပေါင်းအသင်းမဖြစ်ပါရစေနဲ့နောက်နံပါတ်၄ကကျတော့ပညာရှိသူတော်ကောင်းနဲ့အပေါင်းအသင်းဖြစ်ပါရစေပါတယ်လေပညာရှိသူတော်ကောင်းနဲ့အပေါင်းအသင်းဖြစ်ပါရစေ။ဒီပညာရှိသူတော်ကောင်းနဲ့ကြတော့သူကဘာဖြစ်ချင်တာ?အပေါင်းအသင်းဖြစ်ချင်တယ်။အဲသူပညာရှိသူတော်ကောင်းကြတော့တို့သူတော်စင်များရှေ့ကလူမိုက်နဲ့အကုန်စန့်ကျင်မဲ့ဖြစ်သွား။အမှန်ကိုအမှန်တိုင်းမြင်တတ်တယ်။ဟုတ်တယ်မို့လား?အဲအဲ့ဒါကြောင့်မို့သူနဲ့ပေါင်းသင်းသောအဖြစ်ကိုလည်းပဲအမှန်ကိုအမှန်တိုင်းမြင်တတ်တဲ့ပုဂ္ဂိုလ်မဖြစ်နိုင်ဘူးလား?ဖြစ်နိုင်တယ်။ဟဲအဲ့ဒါကြောင့်မို့ပညာရှိသူတော်ကောင်းတဲ့ကြတော့အပေါင်းအသင်းဖြစ်ပါရစေတဲ့ကဲပေါင်းရင်ဗနဲ့မျိုးလေးမျိုးရကဲနောက်တစ်မျိုးကကြတော့သီလရှိတဲ့အလူခံပုဂ္ဂိုလ်ကို
စိတ်ကြည်ကြည်လင်လင်နဲ့တူတန်းခွင့်ရပါရစေတဲ့ဗါတယ်လေသီလရှိတဲ့သီလရှိတဲ့အလူခံပုဂ္ဂိုလ်ကိုစိတ်ကြည်ကြည်လင်လင်နဲ့တူတန်းခွင့်ရပါရစေတဲ့တို့သူတော်စင်များတူတန်းတဲ့နေရာမှာလဲအထုပြုထားတာစိတ်ပါတယ်လေကြည်ကြည်လင်လင်နဲ့အလူခံကလည်းဘလို့အလူခံမျိုးသီလရှိတဲ့အလူခံမျိုးတို့သူတော်စင်များသီလရှိတဲ့အလူခံနဲ့သီလမရှိတဲ့အလူခံတူရဲ့လားတူပါဘူးဗျာအေးသီလရှိတဲ့အလူခံကိုလှူမိတမ်းမိလို့ရှင်တို့သူတော်စင်တို့အတွက်ပို့ပြီးတော့အကျိုးများတာပေါ့ဟုတ်တယ်မို့လားတူပါဘူးဗျာအဲအဲ့ဒါကြောင့်မို့သီလရှိတဲ့အလူခံပုဂ္ဂိုလ်ကိုစိတ်ကြည်ကြည်လင်လင်နဲ့လှူဒန်းခွင့်ရပါရစေဆိုပေါင်းတော့ဗနမျိုးရအဲအဲ့ဒီ၅မျိုးပြင်နောက်ဆုံးတစ်ခုဆူတောင်းလာကြတော့တရားမင်းကိုလည်းနောက်ထပ်မတွေ့ပါရစေနဲ့ပါတယ်လေတရားမင်းကိုလည်းနောက်ထပ်မတွေ့ပါရစေနဲ့အဲသူ့ကိုလာပြီးဒီလိုမေးနေတဲ့တရားမင်းကိုလည်းနောက်ထပ်မတွေ့ပါရစေနဲ့ဘာလို့မတွေ့ကျင်တာလဲလို့တရားမင်းလာတော့ဒီလိုစကားတွေပြောရတယ်ဒီလိုစကားတွေပြောရတော့ကုသိုလ်တွေမိမိရောရောဖြစ်နိုင်တယ်တဲ့အဲ့ဒါကြောင့်မို့တရားမင်းလည်းအလုတ်ပြက်တဲ့အတွက်ကြောင့်နောက်ထပ်မလာပါနဲ့ဆိုအတခါတည်းဆူတောင်းပေးလိုက်တာဆူပေါင်းတော့ဘယ်နှမျိုးဆူတောင်း6မျိုးကဲပြောကြည့်ပါဦးပါတယ်လေလောဘကြီးလွန်တဲ့သူမဖြစ်ပါရစေနဲ့ဒေါသကြီးလွန်တဲ့သူမဖြစ်ပါရစေနဲ့ပေါင်းသင်မလုပ်ပါရစေနဲ့ပညာရှိသူတော်ကောင်းနဲ့ပေါင်းသင်ဖြစ်ပါရစေသီလရှိတဲ့အလူခံပုဂ္ဂိုလ်ကိုစိတ်ကြည်ကြည်လင်နဲ့လူတန်းဝင်ရပါရစေကြာမင်းနဲ့နောက်ထပ်မတွေ့ပါရစေနဲ့တဲ့ပေါင်းရင်ဘယ်နှမျိုးအဲ့ဒါကြတော့ဦးဇင်းတို့ရဲ့ဖရာလောင်းဖြစ်တဲ့ယသိပေါ့နာမည်ကဘယ်သူလဲအကိတိဟဲ့အကိတိယသိသူ့ရဲ့ဆူတောင်းလေးတွေကလည်းစိတ်ဝင်စားစရာမကောင်းလားကောင်းတယ်အေးအဲ့ဒါကြောင့်မို့ဘယ်သူပဲဆူတောင်းဆူတောင်းသူဆူတောင်းတာပဲဖြစ်ဖြစ်ကိုဆူတောင်းတာပဲဖြစ်ဖြစ်ဖရာလောင်းဆူတောင်းတာပဲဖြစ်ဖြစ်တို့သူတော်စင်တို့ဆူတောင်းကြတာပဲဖြစ်ဖြစ်ဆူတောင်းတဲ့ပုဂ္ဂိုလ်ဆူတောင်းပြည့်ဖို့ဆိုရင်တော့တဲ့ဆူတောင်းပြည့်ကြောင်တရားနဲ့ပြည့်စုံမှပြည့်မှအဲ့ဒါဆုတောင်းနေပြည့်ဖို့ရာအတွက်တရား၅ပါးရှိရမယ်တဲ့တရားဘယ်နှပါး၅ပါးဟုတ်ပါဘူးဗျာအဲတရား၅ပါးရှိရမယ်တဲ့အဲ့ဒါဘာတွေလဲပြောရင်နံပါတ်၁ကနော်တရားတရားရှိရမယ်တဲ့ဘာတရားတရားတရားရှိရမှာပါဗျာတတ်တာဆိုတာယုံကြည်မှုကိုပြောတာဘာကိုပြောတာယုံကြည်မှုကိုပြောတာဟုတ်ပါဘူးဗျာအဲဥပမာအဖြစ်ဒုသူတော်စင်တို့ကလုပ်ငန်းလုပ်တယ်ပေါ့ကိုလုံးနဲ့ပတ်သက်ပြီးတော့ဖရာစီမှာဆူတောင်းတယ်တပည့်တော်ရဲ့လုပ်ငန်းအောင်မြင်ပါရစေဖရာလို့ဖရာစီမှာဆူတောင်းခဲ့လို့ရှိရင်ဒုသူတော်စင်တို့ကကိုလုပ်တဲ့လုပ်ငန်းကိုယုံကြည်မှုအပြည့်အဝရှိဖို့လိုသလားမလိုဘူးလားလိုတယ်ငါလုပ်ရင်အောင်မြင်ရငါလုပ်ရင်အောင်မြင်ရငါလုပ်ရင်ဒီလုပ်ငန်းအောင်မြင်ရမယ်ဆိုယုံကြည်မှုအပြည့်ရှိဖို့လိုသလားမလိုဘူးလားအေးအဲ့ဒီယုံကြည်ချက်မရှိဘဲနဲ့ဒုသူတော်စင်တို့အောင်မြင်မှုရနိုင်ရဲ့လားမရနိုင်ပါဘူးဗျာဘလောက်ဆူတောင်းဆူတောင်းအဲ့ဒီပုဂ္ဂိုလ်ဆူတောင်းပြည့်မှာမဟုတ်ဘူးဟင်ဘာသာရေးဘက်ကိုကြည့်လို့ရှင်လည်းပဲဒုသူတော်စင်များဘာသာရေးဘက်မှာကြတော့တရားသူတရားမြတ်ရပါရစေဆိုရင်ဒုသူတော်စင်တို့မှာယုံကြည်မှုရှိရအဲ့ဒီယုံကြည်မှုမျိုးကြတော့ဖရာရှင်ကိုတော်မြတ်ရဲ့ဉာဏ်တော်ကိုယုံဖို့ဟုတ်တယ်မို့လားဖရာရဲ့တရားတော်များကိုယုံဖို့လိုသလားမလိုဘူးလားအေးအဲ့ဓာဒီမှာယုံကြည်မှုမရှိဘဲနဲ့ဒုသူတော်စင်များတရားသူတရားမြတ်ရဖို့ဆိုတာအဓိပ္ပာယ်ရှိသေးလားမရှိတော့ဘူးအေးအဲ့ဒါကြောင့်ဆုတောင်းပြည့်ခြင်းနံပါတ်1ဘာနဲ့ပြည့်စုံပါသရာတရားဟမ်အဲ့ဒါကြောင့်သရာတရားပြည့်စုံသရာတရားရှိရမယ်နောက်နံပါတ်2ကသီလရှိရမယ်ဘာရှိရသီလရှိရအေးသီလရှိတယ်ဆိုတော့ကိုခြင်းတရားကောင်းရမယ်ပြောတာဘာတယ်လဲကိုခြင်းတရားကောင်းရကာယကံတောင်းကျက်မှုတွေမဖြစ်အောင်ဝစီကံတောင်းကျက်မှုတွေမဖြစ်အောင်ထိမ့်ထိမ့်သိမ့်သိမ့်နဲ့နေဖို့မလိုဘူးလားလိုတယ်ဟေးအဲ့ဒါကြောင့်မို့တို့သူတော်စင်များကိုကနေဖရာစီမှာတခုခုဆူတောင်းထားလို့အဲ့ဒီဆူတောင်းပြည့်ကျင်နေဆိုရင်ကိုကိုယ်တိုင်ကိုကျင်တရားကောင်းအောင်နေဖို့မလိုဘူးလားလိုတယ်ဟေးကိုကျင်တရားကထိမ့်သိမ့်မှုဘာမှမရှိဘဲနဲ့တို့သူတော်စင်တို့ဆူတောင်းပြည့်ကျင်လို့ရပါမလားမရဘူးဟေးအဲ့ဒါကြောင့်ပေါင်းရင်ဘယ်နှပါးရနှစ်ပါးရပြောကြည့်ပါဦးပါတယ်လေသရာတရားရှိရမယ်သီလရှိရနောက်နံပါတ်3ကတုဒ္ဒရှိရမယ်တဲ့ဘာရှိရတုဒ္ဒရှိရတုဒ္ဒဆိုတာအကြမြင်ဘုဒ္ဓတရှိရမယ်တဲ့
ဘာတယ်လဲအကြာမြင်ဘုဒ္ဓရှိရအေးအကြာမြင်ဘုဒ္ဓဆိုတာဥပမာအဖြစ်ကဲတပည့်တော်လာမနစ်စာမပွဲမှာဆယ်တန်းကိုကဲ6ဘာသာဂုံတူးနဲ့အောင်မြင်မရစီလို့ကိုကနေပြီးတော့ဖျားစီမှာဆူတောင်းထားတယ်ဆိုလို့ရှိရင်ကိုဘကပြည့်စုံရမှာကယုံကြည်မှုလဲရှိရကိုကျင်တရားကလည်းကောင်းอ่ะတစ်ဖက်ကလည်းပဲပါတယ်လေဘုသူတ္တရှိရမယ်ဘယ်ကျူရှင်နေသွားတင်တာလဲဘယ်ဆရာထံမှာချင်းကတ်တင်တာလဲဘယ်စာအုပ်မျိုးကိုဖတ်တင်တာလဲဘယ်လိုလေ့ကျင့်တင်တာလဲအဲ့ဒီဘုသူတ္တမရှိဘဲနဲ့ရပါမလားမရပါဘူးဗျာအဲဒီတိုင်းပဲပေါ့တရားတို့တရားမြတ်ရပါရစေလို့တို့သူတော်စင်တို့ကဆုတောင်းထားလို့ရှင်လည်းပဲဘုသူတ္တရှိရဩငါကနော်မာစီဆရာတော်ဘုရားကြီးလမ်းညွန်နဲ့စနစ်နဲ့ကြိုက်တာလားဓမ္မမွေမိုးကုတ်ဆရာတော်ကြီးလမ်းညွန်နဲ့စနစ်နဲ့ကြိုက်တာလားဓမ္မမွေလည်းပဲကဲကြံနဲ့ဘယ်စနစ်နဲ့ကြိုက်တာလဲဖောက်အောင်နဲ့ကြိုက်တာလားသဲရင်ကူနဲ့ကြိုက်တာလားဒုသူတော်စင်များဘုသူတ္တရှိဖို့လိုသလားမလိုဘူးလားလိုတယ်အေးအဲ့ဒီဘုသူတ္တမရှိဘဲနဲ့ဆိုလို့ရှိရင်လည်းပဲတရားသူတရားမြတ်ရဖို့လွယ်ရလားမလွယ်ဘူးအဲအဲ့ဒါကြောင့်မို့ဆုတောင်းပြည့်ခြင်းဘုသူတ္တရှိဖို့မလိုဘူးလားလိုတယ်ကဲပေါင်းရင်ဘယ်နှပါဟုတ်ပါဘူးခင်ဗျရော့ကြည့်ပါဦးပါတယ်လေဗရာတရားရှိရမယ်သီလရှိရမယ်သုတ္တရှိရကဲနောက်တစ်ခုကစာကရှိရမယ်တဲ့ဗါတယ်လေစာကရှိရအင်းစာကဆိုတာပေးတာကန်တာစွန့်ကြဲတာလှူဒန်းတာကြွေးတာမွေးတာအများအတွက်အနစ်နာခံတာဒါမျိုးတွေမရှိဘူးလားအေးအဲ့ဒီစာကလည်းပဲဒုသူတော်စင်များရှိမှလူဆိုတာဗာပြည့်ဆုတောင်းပြည့်တာကိုတောင်းထားတဲ့စုကိုပြည့်ခြင်းပေးတာကန်တာစွန့်ကြဲတာလှူဒန်းတာလေးတွေလှုပ်ပေးဖို့လို့သလားမလို့လားလို့ပါဘုရားအဲ့ဒီပြိရကန္နာလေးတွေလှုပ်သောအဖြင့်ကိုယ့်ရဲ့စိတ်ဓာတ်လေးကတပြည့်ပြည့်နဲ့ယဉ်ကျေးလာတယ်၊သိမ်မွေ့လာတယ်၊နုညံ့လာတယ်၊သူတို့ဘာပေါ်မှာစာနာဓာတ်လာတယ်၊ညာတာဓာတ်လာတယ်ဒါမျိုးတွေမရှိဘူးလားနောက်လောကသားပေါ်မေတ္တာထားဓာတ်လာတယ်မပြီးမကမစွန့်ကျဲတဲ့ပုဂ္ဂိုလ်ဒီအဲ့ဒီတရားတွေရှိဖို့လွယ်ရလားမလွယ်ဘူးအင်းအဲ့ဒါကြောင့်ဆုတောင်းပြည့်ခြင်းစာကဘေးကန်းစွန့်ကျဲရမယ်တဲ့ကဲပေါင်းရင်ဘဏ္ဍပါကဲနောက်တစ်ပါးကတော့ပညာရှိရမယ်တဲ့။ဘာရှိရ?ပညာရှိရ။ဟမ်ဒုသူတော်စင်မြတ်စုကတောင်းနေပြီတော့ဘာပညာမှမရှိဘူး။စူးစမ်းတာလည်းမရှိ။လေ့လာတာလည်းမရှိ။သုံးသပ်တာလည်းမရှိ။စဉ်းကျင်တာလည်းပဲမရှိ။အဲ့ဒီပုဂ္ဂိုလ်မျိုးအဲစုတောင်းပြေးပါမလား?မပြေးဘူး။အဲ့ဒါကြောင့်မို့စုတောင်းပြေးဖို့ဆိုရင်ဘာကိုပဲစုတောင်းစုတောင်းပညာလေးပါဖို့လိုသလားမလိုဘူးလား?လိုတယ်ပညာရေးကဏ္ဍပဲဖြစ်ဖြစ်စီးပွားရေးကဏ္ဍပဲဖြစ်ဖြစ်ကျန်တဲ့ကဏ္ဍတွေမှာပဲဖြစ်ဖြစ်ဆုတောင်းပြည့်ခြင်းလေဆိုရင်ပညာလေးပါဖို့တို့တယ်တဲ့အဲ့ဒါကြောင့်မို့လူသားတိုင်းသူရောကိုရောဆုတောင်းပြည့်ဖို့ဆိုတဲ့အပိုင်းမှာတရားဘယ်နှပါ၅ပါးပြောကြည့်ပါဦးတရားတရားရှိရမယ်သီလရှိရမယ်သုဒ္ဓရှိရမယ်စာကရှိရမယ်ပညာရှိရအေးမြန်မာလိုပြောရင်တော့ယုံကြည်မှုရှိရမယ်ကိုကျင်တရားကောင်းရမယ်ဘုသူတ္တရှိရမယ်ဘေးကန်းစွန့်ကြဲရမယ်စူးစမ်းဆင်ခြင်ရပေါင်းရင်ဘယ်နှပါ?အဲအဲ့ဒီ၅ပါးရှိမှအဲ့ဒီ၅ပါးပြည့်စုံမှသာအဲ့ဒီပုဂ္ဂိုလ်ဟာဆုတောင်းပြည့်တာအဲ့ဒါကြောင့်မို့ဆုတောင်းတိုင်းပြည့်စေခြင်းလို့ရှင်ရင်တရားဘယ်နှပါးရှိရ?၅ပါးအဲအဲ့ဒီ၅ပါးနဲ့ရှိနေရင်ဆုတောင်းနေမပြည့်နိုင်ဘူးလားပြည့်နိုင်တယ်အဲ့ဒါကြောင့်မို့တရား၅ပါးကဗရာဏာပို့ပြီးတော့ရေးကြည့်တယ်အဲ့ဒါကြောင့်ဒုသူတော်စင်များကိုကနာမည်ကြီးဖရာတွေသွားပြီးဆုတောင်းပြည့်ဖရာဆိုပြီးဝင်ပြီးတော့ဝိချစုတွေတောင်းပြီးတော့ဆုတောင်းမပြည့်ရင်ဖရာသွားပြီးတော့အပြစ်မတင်နဲ့ဟုတ်တယ်မို့လားအဲနာမည်ကတော့ဆုတောင်းပြည့်ဖရာလို့နာမည်တက်ထားပြီမဲ့တကယ်တမ်းကအဲဖရာကလောက်ရမှာလားကိုကလောက်ရမှာလားအဲကိုလောက်ရမယ်တရားဘယ်နှပါး၅ပါးအဲ့ဒီ၅ပါးကိုတည်တည်ချာချာမှတ်သားထားပြီးတော့ဆုတောင်းနိုင်ပြည့်ကြတယ်ဆိုတာအဲ့ဒီ၅ပါးရှိမှပြည့်တယ်လို့အလုံးသောပုဂ္ဂိုလ်များမှန်မှန်ကန်ကန်နားလည်သဘောပေါက်ကြဖို့မလိုဘူးလားလို့အဲမှန်မှန်ကန်ကန်နားလည်သဘောပေါက်ပြီးတော့အဲ့ဒီတရား၅ပါးဖြစ်ကျင့်နိုင်တဲ့သူတော်ကောင်းများဖြစ်ကြဖို့ဦးစင်းကတိုက်တွန်းပါတယ်အဲ့ဒါကြောင့်ဒီနေ့ညာတို့သူတော်စင်တို့ဟာဟောခဲ့ပြောခဲ့တဲ့တရားပြန်လည်ပြီးတော့ဏိကုံးချုပ်နေတဲ့သုံးသက်တင်ပြရရင်တရားကောင်းစီဘာပေးထားလဲ
အဲ့ဒီတရားကောင်းစီရဲ့အောက်မှာဒုသူရောဇင်တို့ကိုဆုတောင်းတဲ့ပတ်သက်ပြီးတော့ဆုတောင်းနှစ်မျိုးပြောခဲ့တယ်ဆုတောင်းဘယ်နှမျိုးနှမျိုးပါဗျာဘာတွေလဲပြောရင်တန္တရာ၄ကြောင်းဖြစ်တဲ့ဆုတောင်းရဲ့တန္တရာ၆ကြောင်းဖြစ်တဲ့ဆုတောင်းရဲ့ဘယ်နှမျိုးနှမျိုးနောက်ဒုသူရောဇင်တို့ကိုယမမင်းဆုတောင်းဘယ်နှမျိုး၅မျိုးဘယ်ယမမင်းကြီးကဘာတွေဆုတောင်းလဲလူသားဖြစ်ပါရစေ ဘုရားရှင်နဲ့တွေ့ပါရစေဘုရားရှင်ကိုအနိကပြုစုဆောင်ရှောက်ပါရစေဘုရားရှင်ရဲ့တရားကိုနာကြားခွင့်ရပါရစေဘုရားတရားကိုသိပါရစေဘယ်နှမျိုးဆုတောင်းပါဘုရားနောက်ဒုသူရောဇင်များအကိတ္တိယသေးကဆုတောင်းတာဘယ်နှမျိုးပါဘုရားပါရီလည်းပြောရင်လောဘကြီးလွန်းတဲ့သူမဖြစ်ပါရစေနဲ့ဒေါသကြီးလွန်းတဲ့သူမဖြစ်ပါရစေနဲ့ ပညာမဲ့လူမိုက်နဲ့အပေါင်းအသင်းဖြစ်ပါရစေ။ပညာရှိသူတော်ကောင်းနဲ့အပေါင်းအသင်းဖြစ်ပါရစေ။သီလရှိတဲ့အလူခံပုဂ္ဂိုလ်ကိုစိတ်ကြည်ကြည်လင်လင်နဲ့လူတန်းခွင့်ရပါရစေ။အကြမ်းမင်းကိုနောက်ထပ်မတွေ့ပါရစေနဲ့တဲ့ဘယ်နှမျိုး။ဆောက်ပါဗျာ။ကဲအဲ့ဒီဆုတောင်းနေပြည့်ဖို့ဆိုရင်တို့ရဲ့တဏ္ဍာမှာတရားဘယ်နှပါးပြည့်ရ။၅ပါး။၅ပါးပြည့်စုံပါမယ်။၅ပါးရှိရ။ဘာတွေလဲ
ိရပညာရှိရမယ်ဘယ်နှပါအဲအဲ့ဒီ၅ပါးဟာစူတောင်းပြည့်ဖို့အတွက်ရေမကြည့်ဘူးလားရေကြည့်ပါအဲ့ဒါကြောင့်ကြွားရောက်လာကြတဲ့အလုံးတော်သူတော်စင်ပြိဿအပေါင်းသူတော်ကောင်းတို့သည်မိမိကိုယ်တိုင်ကလည်းပဲတန်ဖိုးရှိတဲ့လူဘဝကိုရနေတဲ့အခိုက်တန့်တန်ဖိုးမဖြစ်နိုင်တဲ့ဗုဒ္ဓသာသနာတော်မြတ်ကြီးနဲ့လည်းတွေ့နေကြုံနေစုံနေတဲ့အခိုက်တန့်မှာကိုယ့်ရဲ့ဘဝကိုတဆင့်နဲ့တဆင့်မြင်အောင်ကိုစုတောင်းနိုင်ပြည့်အောင်တရာသီလတုဒ္ဒစာကပညာဆိုတဲ့တရား၅ပါးကိုလက်ကင်ထားပြီးကြိုးစားအားထုတ်နိုင်တဲ့သူတော်ကောင်းများဖြစ်ကြပါစေကုန်သတည်းသီလကုန်ဓမ္မရီကုန်ပညာကုံတော်နှင့်ပြည့်စုံတော်မူပါသောဆရာတော်အရှင်သူမြတ်ဖေရဖရာတပည့်တော်များယနေ့တာရဏတော်နှင့်2562ခုကောဇာတက္ကရီ1380ပြည့်နှစ်ခရစ်နှစ်19ရက်6လ2018ခုနှစ်အင်္ဂါနေ့မန္တလေးတိုင်းဒေသကြီးအောင်မြေသာဇံမြို့နယ်အမရဌာနီအရှိရိမ်မထွက်မြတ်စွာဘုရားကြီး၏တောင်ပင်မုတ်36ခွေမဟာဓမ္မယုံကြည်အတွင်းမှာ36ခွေဗုဒ္ဓဝေယဝိသတာယိနာယိအတင်းပုံညကာရီအာရုံစွမ်းကတ်နှင့်ဝါရင်းပုံစွန်လောင်းစီတံပိချလှူဒန်းခြင်း19နှစ်ပြည့်အထိန်အမှတ်အပြည့်စီရင်ကျင့်ပတ်လှူဒန်းအပ်သောတရားအလှူတော်ကြီးတွင်ဒီကနေ့ညဓမ္မဒါနကုသိုလ်ရှင်မိသားစုများဖြစ်ကြသော36ခွေမဟာဓမ္မယုံဓမ္မစက်ကြဝုယုအတင်းအမျိုးသမီးယောဂီများအဖွဲ့နှင့်တရားနာကြွားလာကြကုန်သောဓမ္မပရိသတ်အပေါင်းသူတော်ကောင်းတို့ပေါင်းစုလှူဒန်းအပ်သောလူဝေဝတ္ထုအစုစုတို့အားစက္ကပ်လှူဒန်းခွင့်ပြုပါယံဘုရားတပည့်တော်ခြေတော်ဦးခန့်၍လျှောက်ထားအပ်ပါသည်ဆရာတော်အရှင်သူမြတ်ဘုရားလူဝေပစ္စည်းများနှင့်ဓမ္မပူဇာများစက္ကပ်လှူဒန်းခြင်းမိကောင်းမှုရှင်များခင်ဗျာပစ္စည်းစုံပါဝင်သောသင်္ကန်းချင်းများနှင့်တပိုင်းတနိုင်လူဝေပစ္စည်းများကိုတော့ဆရာတော်အရှင်သူမြတ်ထံသို့ကိုယ်တိုင်ကိုယ်ကျကြွရောက်လှူဒန်းပေးပါရနှင့်နဝကမ္မဝတ္ထုအလှူတော်များလှူဒန်းသည့်အခါမှာတပ္ပိယကာရကအဖြစ်ဆောင်ရွက်မိနာယကဥသိမ့်ထံသို့လှူဒန်းပေးပါရန်ကြိုတင်အတိပေးပန်ကြားအပ်ပါသည်ဒီကနေ့ညဓမ္မဒါနကုသိုလ်ရှင်36ခွဲမဟာဓမ္မယုံဓမ္မစက်ကြဝုယုအတင်းအမျိုးသမီးယောဂီများအဖွဲ့မှပစ္စည်းစုံပါဝင်သောသင်္ကန်းချင်းစက္ကပ်လှူဒန်းမှာဖြစ်ပါသည်အမျိုးသမီးယောဂီအဖွဲ့များ၏ကိုစားယောဂီမက္ခမကြည်ဒေါ်ဆန်းဆန်းဝင်းတို့ကြွက်ရလှူဒန်းပေးဖို့ရာလေးစားစွာဖြင့်ဖိတ်ခေါ်အပ်ပါတယ်။အားလုံးလိုက်ဆုလိုက်ပါ
Idame Bonya, Idame Bonya, Neva Nada, Isayo, Isayo, Odu, Odu, Igamudi, Igamudi, Tokakate, Tokakate, Shonyama, Shonyama, Yeneva E, Yeneva E, Yaya Yaja, Yaya Yaja, Agondo, Agondo, Atau Aba, Atau Aba, Shiba Zida, Shiba Zida. ရှင်မြတ်ဘုရားရှင်မြတ်ဘုရားတာတုတာတုတာတုအစီအစဉ်နေ့အရာတင်ငန်းဆက်ကလူရံမဲ့တိချာအလူရှင်ကုထွန်းရွှေတော်စီရင်မိသားစုတို့ကကြွားရလူရံပေးပါရန်လေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်။ Idame Bonya, Idame Bonya, Neva Nada, Isayo, Isayo, Odu, Odu, Tadu, Tadu, Tadu. Tigrinya, Tamatana, Kutoshi, Tose Chakra Mahatamayo, the Messaja, where you attend and you to me yogi, a poet Miyaka Nibido, a Ludong we say, Thank you, Ludan Buzo Tabari. Yogi Wemiai Goza, Machuchu Winni, Matiti Win, Joya Ludan Bibuya, Liza Swabian Pico Abari Ludan Bugu, Daru Kosoro Mujava Kamia. Ah, do, da, do, da, do. Celebido. Tigrinya Tiana Brita Ecos, Tiana Brita Mima Bonsu to them at Totama Buza Alurangui, Nade in the Tong, Natong, Dunya Jet, Bonsu to them, Naimari, Tiana Brita Ecosa, Makiti Twine, Mapobo, Toya to them, Bibuya, Liza, Swabian Pico Abari, Ludambu Daru Kosoro Mujaba. Celebido Gualundu Ula song, talking someone to a Jesu Bido Makinti line, don't the Chapu and Bida Zuruga, a Ludong Wing Atong, Jet Ludan Tavare, Joy of Ludan Bibo, Commotion, Lizard Swabian Pico Abari Ludan Bugu Taru Kosoro Mujabakamia. Tama Parita Abong Turo Kondo Kamiya Janinya Pima Diyawe Kudu Shimya Diyana Parita Miya Alung Pansu Luran Naimu Okay, Bang Chano Sijin Deku Chandi Barire Simyo Zong Pawando Sijin Chano Sekha Luran Mapsha Pare Ma Wee Wee Lain Ne Mabji So Joy of Ludan Bibuya, Liza Swabian Pico Abari Tadu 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 Dhamma Parita Bang Turo Kondo Kamiya Tiganinya Dhamma Dhana Diyawe Kudu Shin The message, don't the Chapu Mahatamayo, the message, would you attend Yudmi Yogi, Apuemiani Adu, Diana Jo, Naja Kondo, the Maparita about Turo Kondo, Ponsu Lutan Ato, the Mabuza Alurongui, Sangate, Chauto, Natong, Doya, Jenny Adu, Jesuzo, Bawendo, Tingan, Chimiane Adu, Luwe, Jusinia, Chayam, Biro, Buzo, Lutan, Nemaja, Wemio, Lumbo, Tadu, Kosoro, Mujava, Kamea. Tadu, Tadu. Sharo Ashin Tumya Bhya, Ludambu Sisimya Bhisam Dwabhi Bhya Bhayui, Jiza Chadiya Salehoja Chimya Bhya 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 Bh